ဒါဆိုရင်တို့ဒီနေ့ growth hormone တောင်ပါအဲ့တော့ဒီနော် growth hormone အရေးကြီးတာဘယ်လိုခေါ်မလဲတသမတ်ထဲ normal range မရှိဘူးဖြစ်နေရပြီးလို့ရှိရင်တို့ဒီ growth hormone တက်တဲ့သူပဲထားပါတော့ acromegaly ရှိတဲ့သူဂျန်ဂလစင်ရှိတဲ့သူတရားကိုကျွန်တော်တို့ surgery လုပ်ပြီးွားပြီးဒါမှမဟုတ်ရှင်သူ့ကို diagnosis ရဖို့ test လုပ်နေရဆိုလို့ရှင်ဒီ growth hormone ရဲ့နံပါတ်တွေက H ပေါ်လဲအများကြီးအရင်မူတည်နေရတခြား condition ပေါ်လဲမူတည်ဥပမာ normal range ကတသက်မှတ်ထဲမရှိဘူးပေါ့ဘာလို့လဲဆိုတော့ကျွန်တော်တို့ဒီအမေဘိုက်ထဲမှာကျတော့ growth hormone တွေကအများကြီးပဲအမေဘိုက်ထဲကထွက်လာတော့နည်းနည်းပြင်ကြပါတယ်ဒီလဲပြီးတော့ဟိုဟာတော့ကြတော့ puberty ကြတော့လူတစ်ယောက်ရဲ့အမြင့်ဆုံးအမေဘိုက်ထဲကလူတစ်ယောက်ရဲ့အမြင့်ဆုံးနေရာပြန်ရောက်သွားပြန်လို့ပြီးတော့တဖြည်းဖြည်းနဲ့ကျွန်တော်တို့အသက်ကြီးလာရင်အများ30နောက်ပိုင်း40နောက်ပိုင်းတဖြည်းဖြည်းနဲ့အသက်ကြီးလာလေ growth hormone ကနည်းနည်းပဲကျန်တော့တယ်အနည်းနည်းပဲဆိုတာ percentage အများကြီးကျန်သွားတာအဲ့တော့ကျွန်တော်တို့ဒီ growth hormone ကြီးကိုဆင့်မယ်ဆိုလို့ရှိရင်နံပါတ်1က H ပေါ်အရန်မူတည်ရဲ့အပြင်ဘာပေါ်လဲမူတည်သေးလဲဆိုတော့ကျွန်တော်တို့ကတိုင်ပင်ကအရန်ကြီးကြီးရဲ့ endocrine မှာကျွန်တော်တို့က SS accessibility SX regulation เนี่ยအရေးကြီးတယ်လို့တိုင်ပင်ကအရေးကြီးရယ်အဲ့ growth hormone ကကျွန်တော်တို့အတိုင်ပင်အကြောင်းတော့တော့ပြောတာပေါ့နော်အများတဲ့လို့လို့ထွက်နေရ hormone မဟုတ်ဘူး pulsatile fashion တည်ရမယ်ဟိုတက်တဲ့အချိန်လေးပဲခဏလေးပဲတက်သွားတာအဲ့တော့ကျွန်တော်တို့ကဒီ prolactin လိုမျိုးခဏလေးဒီ1 point တက်တဲ့အချိန်ထပ်ပေါက်ပြီးတော့တက်လားမတက်လားကြည့်လို့အဆင်မပြေဘူးအဲ့တော့ကျွန်တော်တို့က age အရေးကြီးရယ်တိုင်ပင်အရေးကြီးရယ်ပြီးလို့ရှိရင်နောက်ဆုံးအကြီးဆုံးကတော့ access regulation အဲ့ကျွန်တော်တို့ဒီနေ့ကအစဆိုတော့ဒီနေ့ကမနောအစအရေးတော်ကြီးရပါနော်ဘာသူ physiology အရေးကြီးရယ်အဲ့တော့ access regulation ရယ် function တွေအကြောင်းသွားမယ်ပြီးလို့ရှိရင်တို့ယောဂတွေအကြောင်းသွားတာဒီမှာတော့လည်းသွားလိုက်မယ်နော်ချက်နည်းနည်းကျွမ်းတော့โอเคทีปงก็โอเคแต่ทีปงที่ไล่ลงเฉยเนี่ยนะเราปออ่ะปงอ่ะจ้าเนาะซ่าทายเฉยป่ะซ่าดีเฉย first stage ออกก็จ้าเนาะซ่าทายเฉย maybe 2ရက်လောက်မซ่าทายဖြစ်နိုင်တယ် maybe 12နာရီပြောကြတော့12 hours လောက်မซ่าทายဖြစ်နိုင်တယ်เนาะအဲ့တော့ကျွန်တော်တို့က control ပဲထိုက်ကြည့်ဒီအဖြူကွင်းကိုပဲကြည့်ရအောင်အောက်ကဟောင်းပဲဖြူကွင်းကိုပဲကြည့်မယ်အမဲကစနာထားလိုက်အောင်အမဲကသူကဒီ growth hormone releasing hormone ကို endocrine ဆိုရယ်စေးပေးပြီးတော့ပြန်တိုင်းထားအဲ့အမဲတွေကိုမကြည့်ရအောင်နော်အဲ့တော့ကျွန်တော်တို့ကမနက်ခွန်အားနေပြီးတော့နောက်နေ့မနက်ခွန်အထိတိုင်းထားရโอเคနော်အဲ့တော့မနက်ခွန်နေ့နောက်နေ့မနက်ခွန်အဲ့တော့ဒီအဖြူလေးတွေကအော်ဟာနံပါတ်ကဟော sorry unit ကအရေးကြီးရဲ့ဗျဒီ growth hormone က unit ကဒီမှာတိုင်းထားတယ်အနန်နိုဂရမ်ပါ mL 1 mL မှာဘယ်လောက်နန်နိုဂရမ်ရှိလဲပေါ့အဲ့တော့များသောအားဖြင့်တော့ဒီ1ကစားရယ်1နာဝင်1နာဝင်ရှိတာမဟုတ်ဘူးနော်1အောက်လေး1အောက်လေး1အောက်လေးအဖြူလေးတွေလာကြည့်1အောက်လေး1အောက်လေးဩပြီးတော့မနက်7နာရီလောက်လောက်မှာနည်းနည်းလေးပြန်တက်လာတယ်1နာလောက်လေးရောက်လာတယ်အဲ့1နာဝင်ကျင်လေးပဲနော်ဒါလို့ရှိရင်ည9နာရီလောက်မှာခဏတက်သွားတယ်2လောက်တည်းเนาะပြီးတော့လည်းပြန်ချအဲ့တင်နာဝင်ကျင်လေးရည်ပဲအဲဒီကောင်8ပြီဒီလူကြီး8ပြီအဲ့လူကြီး8ပြီဆိုရင် deeply ရပါပြီ slow wave play တွေကျွန်တော်တို့ EEG ပဲထားပါတော့เนาะ slow wave play တွေ့လာပြီ deeply ရပါပြီဆိုရင်အဲ့မှာ growth hormone က dance ကို fast တက်တယ်လုံးဝတစ်ကိုကြော်လာပြီလားတစ်ကြော်ဒီမှာတိုင်းနေတစ်ကြော်လာတစ်ကြော်တော်တော်ကိုကြော်လာပြီเนาะလေးလောက်ဖြစ်လာပြီအဲ့တော့သဘောက pass နဲ့ထွက်တယ် maybe 4 hours 3 6 hours လောက် pass နဲ့ထွက်တယ်အဓိကကတော့ညမှာအိတ်တဲ့အချိန်ညအိတ်တဲ့အချိန်မှာကျွန်တော်တို့က deeply ရမှာတကယ်မချို့ရလို့ရှိရင် anxiety ရှိလို့ပဲဖြစ်ဖြစ်တစ်ခုခုကြောင့်ကောင်းကောင်းအေးလို့မရအောင် night duty မှာအိတ်တယ်လို့ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ကထွက်ချင်မှထွက်မှာအဲ့ဒါ deeply ကအရေးကြီးတယ် okay နော်အဲ့ဒီအချိန်မှာ
ကောင်းကို clear လုပ်လိုက်ရင်အော် clear လုပ်လိုက်အကုန်ကျပ်သွား Anyway ပြန်ခေါ်လိုက်လို့ရတယ်နောက်တစ်ပုံကကြတော့ fasting ပါအဲ့တော့ဒီအပေါ်ကအဖြူတွေနဲ့အောက်ကအဖြူတွေနဲ့ရှင်းပြပြတခြားတွေပဲတဲ့ fasting လုပ်ထားတဲ့သူက baseline မှာကို almost always တက်ကြော်ရအပြင်ပော့တယ်အများကြီးပဲ fasting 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 ထွက်တယ် fasting အများကြီးပဲ frequency ရေးလဲအဲ့တော့အဲနေပြအန်တူပြန်လုပ်လိုက်မယ်အပေါ်ကဟာနဲ့ရှင်းကြည့် maybe pulse frequency ကတူရင်တူလိမ့်မယ်ဒါပေမဲ့ amplitude ကအရင်ကွာပါရဲ့ I should say like that เนาะ maybe ဒီမှာလည်းနည်းနည်းလေးတော့ pulse တက်တာပဲဒါပေမဲ့အောက်က pulse တွေက amplitude ကအမောင်းအများကြီးဖြစ်ပါတယ်เนาะအဲ့လိုပြောပြန်တာ sorry เนาะအပေါ်မှာလည်း pulse တွေကရှိရောရှိရပဲเนาะဒါပေမဲ့အောက်က pulse ရဲ့ amplitude တွေကအများကြီးဖြစ်ပါတယ်အရင်ကွာပါတယ်အဲ့တော့ maybe pulse ပုံများရင်များမယ်ဒါပေမဲ့အရေးကြီးတာက pass အများကြီးပုံမများရင်တော့မှာတစ်ခါတစ်ခါ pass ဖြစ်သွားရင် amplitude ကအမောင်းကအရင်ပုံများပါတယ် all right နော်ပြီးလို့ရှိရင် persistent နေနေပါလောက်တစ်အောက်တစ်အပေါ်ကိုရောင်းနေမယ်အဲ့တော့ဒီဟာကိုကြည့်ပြီးကျွန်တော်တို့ကဘာကို culture ချလို့ရလဲဆိုတော့ obviously ညာ deep sleep low wave တွေရှိနေတဲ့အချိန်မှာ growth hormone ကအများကြီးထွက်တယ် pass တယ်အများကြီးလည်းထွက်တယ် and အစာမစားထားလို့ရှိရင်အစာမစားထားဆိုတာအဲ့လိုတနာရီလောက်မစားထားဘူးမဟုတ်ဘူးလို့12နာရီကျော်မစားထားတာ maybe ဒီမှာဆင်သူတို့ငါကျွန်တော် article ဖတ်ထားတာဒီ article 48နာရီလောက်မသိသေးဘူးမစားပဲနေအဲ့အဲ့လိုစမ်းထားတယ်အဲ့တော့သဘောကစားထားတဲ့သူ glucose တွေစားတဲ့ glucose ညာပေါ့အဲ့ဒါဆိုရင် growth hormone ကမစားထားတာနဲ့တခြားတည်းပဲ glucose က growth hormone ပိတ်တယ်ဆိုတဲ့သဘောမျိုးနော် okay နော်ကြတာကိုညတွေ့ပြီဒီမှာကျတော့သူကဘာကိုပြောချင်တာလဲဆိုတော့ဒီခါကျရင်တော့သိမကြိုက်တာဟိုဖြစ်နေလို့သူက unit နဲ့ပြထားလို့ကျွန်တော်တို့ဒီနောက်ပိုင်းတော့ပြောမယ့်ဟာရတီ nanogram per ml နဲ့ပြောပေါ်ရ Anyway ဒီဟာလဲကျွန်တော်တို့ဒီ24 hour period growth hormone monitor လောက်ထားတယ်မနက်9နာရီကစတိုင်တယ်ပေါ့နော်သူတို့ထားပါတော့ဒီ24နာရီတော့တက်တော့ဘာกว่าပါလဲဆိုတော့တော့ဘာလို့လို့မျိုး gravity အရင်များနေရလဲဆိုတော့ခုနှစ်နှစ်ตาလေးလို့ပြောတာဒီမှာ male male အတိုင်းပါပြီးရင်73နှစ်ပြီးရင်20ပြီးရင်အသက်30နော်အဲ့တော့ဒီမှာကြည့်ကြည့်ရင်ကျွန်တော်တို့ကခုနှစ်နှစ် okay 10နာရီတောင်မှမတက်သေးဘူး okay နော်73နှစ်កောင်ကအများဆုံးပဲဆိုတာ puberty က73နဲ့14 35အဲ့ puberty ဖြစ်တဲ့အဲ့အချိန်ကအများဆုံးပဲနော်ပြီးလို့ရှိရင် amplitude တွေကတော့တက်တာတော့အောက်မှာလဲ pass တွေကဒီမှာလဲ pass တွေရှိရဒီမှာလဲ pass တွေရှိရဒါပေမဲ့ဒီကောင်ရဲ့ puberty ရဲ့ amplitude pass ရအမြင့်ကြီးမယ်ဘယ်လောက်ထိတောင်ရောက်တယ်နော်နေဒီ50 100ဝန်းကျင်တောင်ထိရောက်တယ်အဲ့တော့ခုနကဒီအဟောက်ကြည့်ပြီးကျွန်တော်တို့ဘာ reflection ရလဲဆိုတော့ puberty ကအများဆုံးဘာလို့ဆိုတော့အဲ့ခါကြီးကအရေးကြီးရယ်ဘာလို့ဒီဟာကိုနားမလည်ဘဲနဲ့ကျွန်တော်တို့က dynamic test တွေလုပ်တဲ့အချိန်မှာထွက်လာတဲ့ကဏ္ဍတွေကို interpret လုပ်ဖို့ခက်တယ် false positive တွေဖြစ်သွားမှာဆို alright เนาะညာထွက်တာတော့တူပါเนาะ okay ဒါဆိုရင်နောက်တစ်ခုကြည့်ကြည့်ရအောင်ဟောဒါလည်းဟိုကသူနာလို့ပါပဲ control ဟိုပါလေရိုးရိုးပုံမှန်စားတောင်းနေရဲ့သူနဲ့ fasting လုပ်တဲ့သူနဲ့ fasting လုပ်တဲ့သူကအများကြီးပိုထွက်တယ်ဆိုတာပြတာဒါတောင်မဆန်ဘူးလားခုနကပါတူတူပါ sorry ကဲဒီမှာကြည့်ကြည့်အောင်ဒီတော့ကျွန်တော်တို့ acromegaly pathology အတွက်အရေးကြီးပါဘူးခုနလို normal ဟုတ်တော့အဲ့တော့မနက်ရှိနောက်နေ့မနက်ရှိအထိတိုင်းထားတာပေါ့သက်သက်လေးနိုင်မနက်ရှိနောက်နေ့မနက်ရှိအထိတိုင်းထားတာအဲ့တော့ဒီခါကကျွန်တော်တို့ခုနကတော့
physiology အတိုင်းပဲဒီအတိုင်းမှာတိတ်မထွက်ဘူးသုံးခါလောက် pass ဖြစ်မယ်ဒါပေမဲ့ amplitude ကတိတ်မများဘူးညပိုင်းမှာ deep sleep အချိန်မီမှာအကြီးကျယ်ထွက်တယ်โอเคเนาะအဲ့ဒါကြောင့်ကျွန်တော်တို့ငယ်ငယ်တုန်းကလူကြီးရပြောတာဒီကလေးကြီးကညဘက်မှာအရက်ရှည်လာအဲ့လိုအဲ့ဒါကြောင့်ပြောတာဒါပါတော့ Acromegaly ဖြစ်လဲဖြစ်ကောဒါကတော့သူ sleep ဖြစ်တဲ့အချိန် sleep ဖြစ်တဲ့အချိန်တက်တာကိစ္စမရှိဒါပေမဲ့ sleep မဖြစ်တဲ့အချိန်မှာတောင်မှ persistent ကြီးတန်နေရ detectable ဖြစ်နေရ sleep ဖြစ်တဲ့အချိန်မှာနည်းနည်းနည်းလေးပိုတက်သွားဘူးเนาะအဲ့တော့ဒါ normal physiology နဲ့လုံးဝမတူတော့ okay เนาะအဲ့တော့ဒီဟာလည်းကျွန်တော်တို့ဘာမှအသုံးဝင်မလဲဆိုတော့နောက်ပိုင်းဟို test တွေကို interpret လုပ်တဲ့အချိန်မှာအသုံးဝင်မယ်เนาะဒီမှာကျွန်တော်ကြည့်ကြည့်အောင်အဓိကကတော့ access endocrine ရဲ့အသက်က access regulation ပဲအဲ့တော့ဒါပထမနေ့မှာရဒီ access တွေအများကြီးပြီးပြီးသားအဓိကဆရာကြီးကတော့ hypothalamus hypothalamus ကနေပြီးတော့ဒီအောက်က pituitary ကိုထိန်းချုပ်နော်အဲ့လိုမျိုးသွားတယ်ဟုတ်တယ်နော်ကဲအဓိကကြည့်အောင်ကျွန်တော်ငယ်ငယ်တုန်းကတည်းကနည်းနည်းလေးသူတို့ကပိုးတွေ့ထားတာလေးအခုရှိလာပြီအဲ့တော့ growth hormone IGF access ပေါ့အဲ့တော့ hypothalamus ကနေပြီးတော့ pituitary ကိုကျွန်တော်ငယ်ငယ်တုန်းကဘယ်လိုမျိုးများသောအဖြစ်ပေါ့နော်ကျွန်တော်စေးကြောင်းတက်တုံးပါပေါ့အခုနောက်ပိုင်း generation ငယ်ကြီးစေးကြောင်းတက်တုံးကကျွန်တော်တို့ထပ်စာပို့တင်ရပြီနဲ့တူတယ်သူတို့ကနည်းနည်း update ပို့ဖြစ်သွားတော့လေအဲ့တော့ growth hormone sorry hormone တော့ growth hormone releasing hormone ကို hypothalamus ကထုတ်လိုက်တယ်အဲ့ထုတ်လိုက်တဲ့ဟာကို pituitary ကနေပြီးတော့ binding site ရှိ receptor ရှိရအဲ့ကောင်ရသိသွားတယ်သိလဲသိပါဘူး pituitary က receptor နေပြီးတော့အားသိရမလားလုံးနေကြတယ်ကျွန်တော်တို့ဒီဟိုအထဲထိဝင်သွားတယ်ပြီးတော့ translation နဲ့ transcription နဲ့လုပ်တယ် growth pituitary ရဲ့အဲကနေပြီးအလုပ်လုပ်ပြီး growth hormone ထုတ်လိုက်တယ်နော် growth hormone ကဟိုပါပေါ့ polypeptide single branch polypeptide နဲ့တူတယ်အဲ့တော့ထားပါတော့အဂရိုဟော်မုန်းကကျွန်တော်တို့ငယ်ငယ်လေးကသိပြီသား metabolism မှာလည်းပါတယ် every cell every tissue every soft tissue every bone ဘုံကကြောင့် soft tissue ပေါ့ဘုံက soft tissue လို့မကောင်းနဲ့တူနော် soft tissue က cartilage အဲ့တော့ဘုံရောဒီ soft tissue တွေရော muscle တွေရောအဲ့ကောင်တွေအားလုံးကိုကျွန်တော်တို့က proliferate အကြီးအောင်လုပ်မယ် growth ပြန်လုပ်မယ်အဲ့တော့ဒီကောင်က mostly က directly affect လုပ်ဘူးနော် directly affect မလုပ်ဘူး။ဘာနဲ့တဆင့်လောက်တာလဲဆိုတော့ငယ်ငယ်တုန်းကကျွန်တော်တို့သိရ insulin like growth factor 1 နဲ့ပါတာ။အမေဘိုက်ထဲမှာ insulin like growth factor 2နဲ့ပါတယ်နော်။အဲနောက်ပိုင်းကျတော့ကျွန်တော်တို့ insulin like growth factor တဆင့်သွားမှာ။အဲ့တော့သူကဘယ်ကတဆင့်သွားလဲဆိုတော့ liver ကိုအရှင်သွားတယ်နော်။အဲ့ growth hormone ကြီးက liver မှာရှိတဲ့ growth hormone receptor လေးတွေကိုသွားပြီးတော့ bind လုပ်လိုက်တယ်။ bind လဲ bind လိုက်ကော liver နေပြီးတော့စပြီးတော့တဲ့ဆိုရင်ပြီးတော့ IGF1 ထုတ်တော့တာပဲเนาะအဲ့ IGF1 ကမှခုနကသူ H လောက်ချင်တယ်သူအစွမ်းပြချင်တယ်ဘုံနေမာဆယ်တွေကို grow ချင်အောင်လုပ်တယ်ပေါ့เนาะ alright เนาะအဲ့တော့ point နေရကျွန်တော်တို့ကဘာစဉ်းစားဖို့လိုလဲဆိုတော့တကယ်လို့ဒါ hypothalamus ကြီးက growth hormone releasing hormone တွေမဟာတရားထုတ်နေတာလည်းဖြစ်နိုင်တယ်အဲ့ဒါဆိုဘာရမလဲ acromegaly ရနိုင်တယ်အကောင်ကြီးလာနိုင်တယ်အဲ့လိုမဟုတ်ဘဲနဲ့ hypothalamus ကြီးကမထုတ်တာလည်းဖြစ်နိုင်တယ်အဲ့ဒါဆိုရင်ကျွန်တော်တို့ growth hormone deficiency ရမယ်ဒုပ္ပလေးဖြစ်သွားနိုင်တယ်အဲ့သဘောပဲပါနော်နောက်တစ်ခုကကြတော့ hypothalamus ကနေပြီးတော့ pituitary ကိုသွားပြီးတော့အဲ့အောင် growth hormone များများထုတ်ဆိုပြီးပြောမှာလေအဲ့ transmission ဒီနား point ပါနော် receptor point binding site ကမကောင်းရင်လည်း growth hormone ထွက်တော့เนาะอันนี้แหละขึ้นนะแล้ว point นี่ป่ะเนาะเราดิ significant clinically significant อะไรที่อ่ะ point เนี่ย maybe hypothalamus problem ขึ้นนะ maybe ดี pituitary เนี่ย hypothalamus ก็ทุบไล่ได้ GHRH communication problem ขึ้นนะ maybe pituitary itself problem ขึ้นนะ pituitary อ่ะ growth hormone เนี่ยสัสๆทุบนี่เนี่ยพยายามตัดมั้ย as in เนาะ group acromegaly ကြောင့်လည်းဆန်းနေရမှာပေါ့အဲ့လိုမဟုတ်ဘဲနဲ့ pituitary ကအလုံးမလုပ်ဘူးဆိုရင်လည်းကျွန်တော်တို့က growth hormone deficiency ရနိုင်တယ်အဲ့တော့အခုကျွန်တော်က point တွေအများကြီးရှိရတဲ့အထက်မှာ clinically significant ဖြစ်တဲ့ point တွေကိုကျွန်တော်တို့ပြောရကျွန်တော်တို့ clinical မှာ significant ဖြစ်တဲ့ point တွေเนาะအဲ့တော့2 point 2 point
3 point โอเคเนาะแกอခုด่าพี่เลยป่ะอะแล้วพี่ลิเวอร์ก็ IGF 1โทรออกมั้ยอะแล้ว IGF 1โทรออกมั้ยสรุปไอ้ลิเวอร์นี่ไม่กลางเนาะเข้าใจมั้ยล่ะ or ดีฮะกรูฮอร์โมนเนี่ยดีกรูฮอร์โมนรีเซปเตอร์คอมมิวนิเคชันเคสอ่ะไม่กลางนะมันเนาะไอ้อ่ะคอมมอนปูผิดอ่ะเนาะเพราะแต่ลิเวอร์นี่ไม่กลางสรุปแล้วกรูคอมนะငယ်ငယ်ကလေးอ่ะถ้าว่าတော့ကျွန်တော်တို့อ่ะတစ်ချောင်းနှစ်လောက်မှာ grow ဖြစ်ပြီးွားပြီလေအရက်က18လောက်ဆိုရင်ကျွန်တော်ထင်တာဟိုကလောက်ရောက်နေပြီဘာဆုံးလောက်ရောက်နေပြီလေဟုတ်တယ်မလားအဲ့အရွယ်လောက်မှာ ਨੇ cirrhosis နဲ့အရက်သမားဖြစ်နေစာသိမှမရှိอ่ะဟုတ်တယ်မလားနော်ဒီ relevant ဖြစ်ဖြစ်ပြောမယ်ဆိုရင်အလေးပဲရှိရှိပြောမယ်ဆိုရင်အဲ့တော့များသောအားဖြင့်ဒီ point နော်အဲ့နေရာမှာ resistant ဖြစ်သွားတာ growth hormone liver နေ resistant ဖြစ်သွားတာไอ้ growth hormone liver and resistant ဖြစ်သွားတဲ့ point เนี่ยအများကြီးရှိရယ်အပြစ်မှာလည်းအရင် common ဖြစ်တဲ့ point နေအဲ့တော့ဒီနှစ်ခုကိုပေါင်းပြီး4 point လို့ထားလိုက်မယ်နော်နော်ဒီလိုရှင်နောက်တစ်ခုကကျကျွန်တော်တို့က liver နေပြီးတော့ IGF-1 လေးထုတ်လိုက်အောင်အောင်မြင်မြင်ထုတ်လိုက်နိုင်ပြီးပဲထားပါတော့နော်အဲအဲ့ IGF-1 က target tissue target cell target organ ကိုသွားပြီးတော့ IGF-1 receptor နဲ့ကောင်းကောင်း communicate binds လုပ်အောင်မယ်ကောင်းကောင်းကွန်မြူနီကေးလုပ်ပြီးတော့အသွမ်းပြအောင်မယ်အဲ့နေရာမှာလည်းပြဿနာတက်နိုင်သေးရဲ့။အော်အဲ့ဒါဆိုရင်နံပါတ်9နေရာအဲ့တော့ growth hormone အသွမ်းမပြနိုင်တဲ့ဟာမျိုးတွေပေါ့နော်ဒါအဲ့လိုမျိုးဖြစ်နိုင်သေးရဲ့။ပြီးလို့ရှိရင်နောက်တစ်ခုကျွန်တော်တို့ဟော်မုန်းတွေကိုထုတ်လိုက်ပြီဟော်မုန်းတွေကပရိုများသောအားဖြင့်ပေါ့ပေါ့တော်တော်များများပရိုတင်းတွေဟုတ်တယ်မလား။အဲ့ပရိုတင်းတွေကယူရင်းကရီနဲနေပြီးတော့ဖက်ကနေကလီယာရန့်လောက်လိုက်လို့ရှိရင်ဆုံးရှုံးမှုအရင်ကြီးရယ်။အဲဒါဆိုပရိုတင်းစင်သစ်စ်ကဈေးကြီးရယ်ပရိုတင်းကဈေးကြီးရယ်နော်။ပြီးရင်အောင်အောင်မြင်မြင်ဒီလိုမျိုး S6G ကောင်းကောင်းမွန်မွန်နဲ့အောင်အောင်မြင်မြင်ထုတ်လိုက်ပြီးကမှထုတ်လိုက်ပြီးသမျှပရိုတင်းတွေအကုန်လုံးကစ်နီယာကလီယာရန့်လောက်လိုက်လို့ဒါမှမဟုတ် liver ပဲဖြစ်ဖြစ် metabolize လောက်လိုက်လို့နေချာပုံမူတရားပေါ့လေပရိုတင်းနေချာပုံ။ဟော်မုန်းနေချာပုံမူတရားဘယ်သူက metabolize လုပ်လဲ။အဲ့လိုလုံးလိုက်လို့ရှင့်ကုန်ပြီပေါ့ကျွန်တော်တို့လောက်ထားလို့မရဘူးအဲ့တော့အဲ့လိုမဖြစ်ရလေအောင်များသောအားဖြင့်ဟော်မုန်းတော်တော်များများမှာ binding protein တွေရှိရလေဟုတ်တယ်မလားကျွန်တော်တို့ thyroid ကရင်းနှီးပြီးသားဆိုတော့ thyroid မှာဆို albumin တွေရှိရ thyroid hormone binding peptide တွေအဲ့လိုမျိုးတွေရှိရလေနော်ဒီမှာလည်းလို့ရှိရ growth hormone binding protein တွေရှိရအဲ့ကောင်တွေကသူ့ binds လောက်ထားတာ binds လောက်ပြီးတော့ growth hormone ရဲ့ life span ကိုရှိအောင်လုပ်ပေးထားတာ။ငါ့ကိုဘယ်သူမှလာမဖြတ်စည်းကြနဲ့ဒီကောင်ကိုဘယ်သူမှသွားမဖြတ်စည်းနဲ့ခါဒီကောင်နဲ့ဘိုင်းလုပ်ပေးထားပြီးသူ့ renal ကရော clearance မဖြစ်အောင်ကောက်ွယ်ဆောင်ရှောက်ထားတာပေါ့။အဲ့တော့ growth hormone binding protein တွေမရှိရင်လည်းမြန်မြန်ဖြတ်စည်းခံနိုင်တယ်။နောက်အရာမျိုးပေါ့နော်။နောက်တစ်ခုကကြတော့ခုနကကျွန်တော်ပြောသလိုအဲအဲ့အရာမျိုးကျွန်တော် growth hormone action တွေကိုအရင်ပြောရမှာ။ဒါပါတော့ growth hormone ကလေဒီဘုံတွေမှာဆဲတွေဆဲတွေ proliferation ဖြစ်တဲ့ကြီးလောင်လုပ်တယ်ဆိုတာ everyone knows နောက်တစ်ခုကကျွန်တော်တို့စီးကြောင်းမှာလည်းသင်ပြီးသား growth hormone ကဘာလုပ်တဲ့ကောင်လဲ catabolism လုပ်တာဆိုပေမဲ့အမြဲပဲတော့ catabolism မဟုတ်သူကသူ့ရဲ့အဓိကရည်ရွယ်ချက်က protein တွေကို preserve လုပ်ချင်တာ protein တွေကို preserve လုပ်ချင်တာ protein တွေကမှာဆဲပေါ့ဗလာကြီးပြောင်းလုပ်ချင်တာသူ့လူကိုဗလာကြီးဖြစ်အောင်လုပ်ပြီးတော့ဘိုင်းမပူသေးခြင်းကိုတောင်းတောင်းချောင်းချောင်းဗလာကြီးကြစ်ကြစ်လက်လက်ဖြစ်နေခြင်းနော်ဘရိုဟော်မုန်းမက်တာဘောလစ်အနေနဲ့ဆိုရင်โอเคနော်အဲ့တော့ဘာလုပ်လိုက်လဲဆိုတော့ဒီကောင်ကဒီ adipose tissue တွေကို adipose tissue မှာလည်းဘရိုဟော်မုန်းကသူ့လာဘိုင်းစလို့ရအောင်ဘရိုဟော်မုန်း receptor ရှိရယ်သူသွားပြီးတော့ dipolysis လုပ်လိုက်နော် dipolysis လုပ်လိုက်တော့အဲ့ lipid တွေအသွေးထဲရောက်လာတာပေါ့နော် free fatty acid တွေအသွေးထဲရောက်ပြီးတော့ liver ထဲကိုဝင် liver နေပြီးတော့ energy ပြန်ထုတ် gluconeogenesis ပြန်လုပ်ခဲ့လို့လုပ်တာဟုတ်တယ်နော်အဲ့တော့သူကဘာဖြစ်သွားလဲဆိုအဲ့လူက bipo acid ညားရဲ့ကောင်မဖြစ်တော့ဘူး lean body မှာဖြစ်သွားတယ် which is really good ဟုတ်တယ်မလား bipo မဖြစ်တော့ဘူးအဲ့ဒါတခုတော့ရှိရပေါ့အိုးရှိခစ်ကတာဆန်ခေတ်ကဆန်တော့ပြဿနာပေါ့ကျွန်တော်တို့အခုခေတ်ကကြာလူတိုင်းကမလိုအပ်ပဲစားတဲ့အဆင့်ရောက်သွားတာဟုတ်ရှိခေတ်ကကြာတော့
โอ้อสาตะคู่ยาบีဆိုလို့ရှိရင်တစ်ခါစားလိုက်ရင် maybe နောက် session နာရီလောက်ထိစားချိန်မှာစားအောင်မှာနောက်ထပ်အစာရဖို့က session နာရီလောက်ထိစောင့်ရင်စောင့်အောင်မှာ maybe အဲ့ထက်တောင်ကြာရင်ကြာအဲ့တော့ကျွန်တော်တို့ကအစာတွေကိုကျွန်တော်တို့ကဒီတိုင်း waste ဖြစ်သွားမှာဆိုလို့ insulin ဆိုတဲ့အမတန်ဆိုးဝါးတဲ့ဟော်မုန်းကြီးညာအဲ့ကောင်တွေကိုအစီအစ်ဖြစ်ပြောင်းပြီးတော့ဖြူပေးထားလိုက်တာ which is bad in these days ကျွန်တော်တို့အခုဖြစ်မှာကြတော့အားတွေကမလိုပဲနဲ့ကိုတနေ့ကို3ချိန်4ချိန်လောက်ရှောက်စားနေအပျော်စားနေဟုတ်တယ်မလားတနေ့2ချိန်စားလိုက်ရတယ်2ချိန်နဲ့စားရင်လည်းရတာပဲကယ်လိုရီတော့ကာမီအောင်ပဲဗောလေနော်ညတာပဲဗောအဲ့တော့ကျွန်တော်တို့ကအဲ့လို insulin ဆိုတဲ့အကောင်ကထွက်ထွက်လာပြီးတော့အဲ့ဟာတွေကို energy အဖြစ် store လုပ်ထားလိုက်တယ်နောက်နေ့လည်းမစားပဲနဲ့မသေဝအောင်လို့နော် growth hormone အဲ့လိုမဟုတ်ဘူး growth hormone အဲ့အစီတွေကိုဖျက်ပြင်တယ် good growth hormone is good တန်းစီလုံးပြန်တန်းစီလုံးပြန်ထားရအောင်နော် fat တွေကိုထောက်ခေါ်ဖျက်ဆီးလိုက်တယ်ပြီးလို့ရှိရင် protein ကို preserve လုပ်ထားတယ်ဘယ်သူမှငါဒီကောင်းရဲ့ဘလောက်လာမထီးနဲ့ဖက်ကိုပဲဖြိုခွဲအဲ့ဖက်ကနေပဲ glucose ကို genesis လို့energy substrate ပြန်လို့အဲ့လိုလုပ်တာ which is good နော်ပြီးလို့ရှိရင်ထွက်လာတဲ့ growth hormone တွေက protein တွေဘုံတွေကိုပြန်တည်ဆောက်အဲ့တော့ဗလာကြီးဖြစ်လာအောင်ပြန်ပေးရအစီမရှိတော့အဲ့တော့ growth hormone ထိုးလိုက်တဲ့လူကအဲ့ဒါပြောတာပေါ့ကျွန်တော်တို့အသက်ကြီးလာတယ်အသက်ကြီးလာကြီးတယ်ကျွန်တော်16 73 73 74 75 76လောက်တုန်းကကိုယ့်ကိုသတိထားမိလားမသိဘူးကျွန်တော်သတိထားမိရယ်ချန်ပီယံလိတွေပါညပိုင်းကြည့်ရတယ်ဘယ်ဖြစ်ဖြစ်မကြည့်ရင်ဘယ်ဖြစ်ဖြစ်တခြားမူဗီကြည့်ရဘယ်ဖြစ်စာဖြတ်ရင်ဘယ်ဖြစ်တစ်ချိန်လုံးတစ်စက်ကမနာတဲ့နေရှောက်စားနေရဖောက်ဆွဲကြော်လေးချန်ပီယံအဖေရတယ်လို့ကြောက်ထည့်ပေးထားရေကစတဲ့မှာကျွန်တော်နှွေးပြီးရှောက်ရှောက်စားပါနော်ဒါကြမနှွေးပဲလဲစားအဲ့တော့အခောက်ပေါင်းများစွာစားနေရဒီနေ့တည်းမှာဘလောက်စားစားဖိုက်ကမကူလာဘူးဘလောက်စားစားပွင့်မတက်ဘူးဘလောက်စားစားဖိုက်မကူလာစိတ်တက်လောက်စားနော်ပါဆိုအဲ့အချိန်မှာ growth hormone ကထိတ်ဆုံးရောင်နေရပြီးလဲပြီးတော့အသက်နည်းနည်းကြီးလာ30နောက်ပိုင်းအဲ့ကျ growth hormone ကကျလာပြီ80လောက်ဆိုတော့ပြောမနေနဲ့တော့ percentage 50လောက်အိုးအဲ့လိုမကျသွားနော် maybe 80လောက်ကျသွားတယ်အဲ့လူပေါ်တော့မပြောင်းအဲ့တော့အရန်ပိုက်ပူပူလွယ်လာတယ်နော်အရန်ပိုက်ပူပူလွယ်လာတယ်ဗလာတက်ဖို့ခက်လာတယ်โอเคเนาะအဲ့တော့ဟိုလူတွေပြောသလို sex hormone ကြွားလို့ရှိရင်လို့တခုလဲလုံးဝမဟုတ်ဘူး is wrong เนาะ sex hormone တချို့ကအဲ့လိုကြီးရည်ကြားချင်မှလည်းကြားတာငါကြားရတော့ကြားပါတယ်เนาะဒါပေမဲ့တချို့ကလည်းကြားချင်မှကြားတာပြန်တက်လာတဲ့အချိန်တော့ရှိသေးရဲ့เนาะ testosterone တော့ပါတော့ထားပါတော့အဲ့တော့ growth hormone ထိုးလိုက်ပြီဆိုရင်ထိုးလိုက်ပြီဆိုတာ ਨੇ အာဒိန်းဆိုဗလာကြီးဖြစ်ဖို့ chance အရင်များတဲ့အပြင်ဘိုက်ပါပြုတ်သွားတာเนาะဘိုက်အစီပါကြာပါအဲ့ပြဿနာကဘာသတိလိုက်ရမလဲသူရဲ့ side effect တွေသတိရမှာပေါ့အဲ့တော့ဘယ်သူမှ recommend မလုပ်ဘူးဘယ်သူမှ recommend မလုပ်ဘူး side effect က obviously ဘိုက်ပြုတ်သွားတာပြပုံစိုးတယ်သေနိုင်တော့တယ် mortality rate တက်မယ်ကျွန်တော် general population ရဲ့ mortality rate နဲ့ ratio ချလိုက်တဲ့အချိန်မှာ1.71လောက်တက်သွားမယ်သေဖို့များပါမယ်နော်အဲ့တော့ဘယ်သူမှမလုပ်ခြင်းမထားပါတော့အဲ့ဒါတစ်ခုနောက်တစ်ခုအကျတော့အဲ့ဒီ liver မှာပဲဒီကောင် growth hormone ကဘာလုပ်လဲဆိုတော့ LDL receptor expression ကိုများအောင်လုပ်တယ် LDL receptor expression များွားတော့သွေးထဲမှာရှိတဲ့ LDL တွေဘာဖြစ်သွားလဲအဲ့ဒီအန်ဒီရီနေသွားမှာကြာပါတမတယ်ရီနေသွားမှာကြာပါမှာဒါဆိုအဲ့သွေးထဲမှာရှိတဲ့ LDL တွေကို clear လုပ်လိုက်လို့ liver နေပြီးတော့ LDL တွေကိုသူ့ receptor နဲ့ဆုပ်ယူလိုက်တယ်ပြီးရင်ကျွန်တော်ငယ်ငယ်တုန်းကပါ lipid oxidation အဲ့ဒါမျိုးကြီးလုပ်လိုက်နေသွားမှာအဲ့တော့ which is good growth hormone is good အဲ့ဒါကြောင့်အိတ်ကိုအိတ်ပေးရမယ်ရိုးရိုးအိတ်ပေးရမှာနှစ်နှစ်ချက်ချက်ကိုကျွန်တော်အိတ်ပေးရမှာ deep sleep slow wave တွေရတဲ့အထိဒါမှမဟုတ်တန့်စေးလွန်ပေးမယ်ကျွန်တော်တို့က manipulate လုပ်ပြီးတော့ဆွတ်ဆက်ထိုးနေရင်အပြင်ကနေထိုးနေရင်နော်များသွားရင်မကောင်းဘူးပေါ့နော်ကန်ဆာတွေဖြစ်မယ် CVD ဖြစ်တယ်တက်လာ mortality rate တွေတက်လာမယ် which is bad 30% life span ပိုသွားမယ်ဟိုကအသက်100နေရမယ်ဆိုရင်ဘယ်လောက် 30% 90မသိဘူးအဲ့ဒါအသက်တိုသွားမယ်ပေါ့နော်30%လောက်အသက်တိုသွား which is bad အဲ့တော့သူတို့ IGF-1 ကိုစမ်းတယ် IGF growth hormone မထိုးဘဲနဲ့ IGF-1 ထိုးရအောင်ဆိုတော့အဲ့စမ်းတဲ့ဟာမှန်တယ်များတော့တော်တော်များများကောင်းတယ်
ဆိုရင် sensitive တွေဖြစ်လာတယ်ဘိုက်တွေပြုတ်သွားတယ်အဲ့လိုအကုန်ကောင်းတယ်ဒါပေမဲ့ NDF ဖုန်းကမဖြစ်သင့်ဘူးပေါ့နော်အရင်စေကြည့်ရင်အရင်စေကြည့်ရင်အဲ့တော့ဒါလက်တွေ့ရောဒီနေကြအောင်ထားပါတော့အဲ့တော့ကျွန်တော်ကြည့်ကြည့်ရအောင်နော်ဒီဟာလေးကကောင်းတယ်ဒီ access ကိုပြထားတာလေးကမဆိုးဘူးပြကျွန်တော်ဒီဟာကိုနည်းနည်းကျွမ်းလာပြီဆိုတော့နည်းနည်းဟိုလည်းလို့ကောင်းလာပြီစတင်ရဖို့အရင်တုန်းကလည်းကျွန်တော်ဒီအရင် medicine class တွေလောက်တုန်းကလည်းဒါသိခဲ့တယ်ဒါပေမဲ့မတင်တာတစ်နှစ်လောက်ဖြစ်သွားတော့ပြန်မိပါတယ်အခုတော့သိပါပြီအဲ့တော့ဘယ်လို regulate လုပ်ထားလဲကြည့်ကြည့်အောင်နော် hypothalamus ထဲမှာနေ GHRH ထွက်တယ်အဲ့ GHRH ထွက်တာကြီးတစ်ခုတည်းကအဓိကမဟုတ်ဘူးအရင်တော့အရင်အရင်ကြီးရယ်အဓိကမဟုတ်ဘူးကျွန်တော်ဖေးတောင်းမှာသင်လိုက်ရလားတော့မသိဘူးကျွန်တော်တို့ batch တွေလောက်ထီအောင်မပါသေးဘူးเนาะအရေးကြီးတာနောက်တစ်ခုကဘာလဲဆိုတော့ strip ကအရေးကြီးရယ်ဆိုမှတို့ statin releasing inhibiting factor เนาะဆိုတော့ statin yeah အဲ့တော့အဲ့ကောင်ကကြတော့ဘာလောက်တာလဲဆိုတော့ inhibit လောက်တာဒီမှာပြထားရတဲ့အတိုင်းပဲအနှုတ်ကြီးလက္ခဏာကြီးပြထားတဲ့အတိုင်းအဲ့တစ်ခုကအတွဲညီညီလုပ်နေရဘလို့အတွဲညီညီလုပ်နေလဲဘယ်အချိန်မှာဘာထွက်လဲဘယ်အချိန်မှာကုနိုအရင်မသိချင်မသိသေးဘူးဘူးတော့နော်ဒါပေမဲ့အတွဲညီညီလုပ်နေတာဆိုတော့ကျင်းသေးတယ်ဒီကောင်ကဘာဘလို့ inhibitory man သူတို့တိွားလဲဆိုတော့သူ့အတွေကိုအဲ့ SIRF antibody ထိုးထည့်လိုက်တာသူ့အတွေကတနာပါရဲ့နော်ดูเลยหลุดออกไปเออถ้า antibody ทูแล้วทูแท้แล้วก็บาเสร็จตัวแล้วสรุป growth hormone ถั่วตาดิยังมากอ่ะ what does it mean it mean antibody เนี่ยถ้าเอาตัวปองไล่มั้ยดิ neutralize ลงแล้วจะทําไม่ใช่หรอกทําไม่ใช่หรอกสิ inhibition อ่ะสิเปี่ยวตัวอ่ะ growth hormone เนี่ยอันตรายปูถั่วตาอะล่ะแหละสภาวะเนี่ยสั่นเจนนะวะเนาะสภาวะเนี่ยสั่นเจนนะไอ้တော့ดี2กองก็ถ้าลงเนี่ยแล้วสรุปอตวยหนีๆเนี่ย growth hormone ကို pulsatile action ရအောင်လို့ညပိုင်း deep sleep မှာ pulsatile action ရအောင်ညနေပိုင်းဆိုရင်နည်းနည်းပဲတော့အဲ့လိုလုပ်ပေးနေရနော်ကျွန်တော်တို့အဲ့လောက်တော့ဒီအဲ့တော့ဒီ hypothalamus ကနေ GHRH ကိုထွက်လာအောင် stimulation လုပ်တဲ့ဟာတွေကဘာတွေလဲအဲ့တော့ကျွန်တော်တို့က growth hormone ကြီးထိုးထည့်ရင်ကြတော့ဘာဖြစ်သွားမလဲခုနကလို့ cancer တွေဖြစ်နိုင်တယ် mortality rate ကျန်သေးတယ်မယ် CVD risk တွေပိုဆိုးပါးစပ်တယ်မယ်နောက်မှအဲ့ဒါတွေထပ်ပြောတာပေါ့နော်အဲ့ဒါမကောင်းဘူးအဲ့တော့ natural way เนี่ยตัดเองတော့မဆိုးဘူးเนาะအဲ့ဒါ natural way เนี่ยတက်အောင်ဘာလုပ်လို့ရလဲဆိုတော့ deep sleep အဲ့ natural way เนี่ยတက်တယ်နောက်တစ်ခါကျတော့ alpha adrenergic alpha adrenergic က everyone knows alpha adrenergic ကဘာလဲ alpha adrenergic ပေါ့နော်အဲ့တော့အဓိက alpha blocker ပေးတဲ့တောက်နေရတဲ့သူတွေကဒီဟာတက်တာကိုဒီဟာထွက်တာကိုပိတ်ကောင်းပိတ်နိုင်တယ် which is not good အဲ့တော့ကျွန်တော်တို့ကအကြ aya အတိုင်းကို high quality research လာမဖြစ်နိုင်ဘူး medicine မှာဘာလို့ ethical issue ရှိရဲ့နော်ပြည်သူများလူတွေအားလုံးကျွန်တော်တို့က alpha blocker တွေပေးပြီးတော့စမ်းကြမယ်ဟေးအဲ့လိုမျိုး ethical trial ပဲအဲ့လိုမျိုးဟုတ်တယ်မလားအရာရင်အသိဖြစ်မဖြစ်နိုင်ဘူး high quality research ရှိဖို့က randomize လုပ်ရမယ်ပြီးတော့တစ်ခါပါလုံးမှာ site တွေအများကြီးလုပ်ရမယ်တရုတ် China Pakistan Germany အဲ့တော့တချို့ဟာတွေကကျွန်တော်တို့ physiology အရာပဲနည်းနည်းသိရ research data ဆိုရှိချင်မှရှိဘူး research data မရှိတိုင်း evidence based မရှိတိုင်းမဟုတ်ဘူးလို့ပြောလို့မရဘူးဟုတ်ချင်လည်းဟုတ်မယ်မဟုတ်ချင်လည်းမဟုတ်ဘူးနော်အဲ့တော့တချို့ alpha blocker တွေတောက်တဲ့သူတွေရှိရယ်လေညပိုင်းနေတောက်တဲ့သူတွေဘာလို့ဆိုတော့နာပိုင်းတောက်လို့ရှိရင်ကျွန်တော်ကြားဘူးတော့ကြားမှာမဟုတ် practice မှာလည်းလို့ပါပဲတချို့တွေကကြတော့ alpha blocker တွေတောက်လို့ရှိရင်ဟိုအဖြစ်မှာဆိုလို့auto set တဲ့ hypotension ဟုတ်တယ်မလားကျော် hypotension ရတယ်เนาะအဲ့ဒါကြောင့်အဲ့တော့သူတို့ကအဲ့ဒါကို dose ပဲမလျှော့ခြင်းဘာလို့လဲဆိုတော့ prostate ရှိရပဲဖြစ်ဖြစ်တစ်ခုခုရှိရပဲထားပါတော့အဲ့တော့သူတို့ကညာပိုင်းရွှေ့လိုက်တယ်တချို့ဆရာဝင်ညာကျွန်တော်လည်းလည်းညာလို့လုပ်တယ်အဲ့လိုလုပ်လိုက်တဲ့အချိန်ကျတော့သနာတော့သနာပါတယ်ညာပိုင်းမှာ growth hormone ထွက်ဖို့ GH ရှာဆိုသူပိတ်ရင်ပိတ်နေမှာပေါ့ who knows နောက်တစ်ခုက fasting which is good which is good ညာကြောင့်မလို့ fasting လုပ်လိုက်လို့ရှိရှိနော်ဒီကကြောင်မလို့အခုနောက်ပိုင်းလူတွေကိုအများပြောတယ်လူတော်တော်များများကကယ်လိုရီတွက်စားတယ် which is rubbish ဟုတ်လားစစ်စမ်းကြည့်လူတယောက်ကအရက်တောက်တယ်နော်
တယောက်ကတက်ကီလာတောက်နေတယောက်ကဟိုက်နီကန်တောက်မယ်နော်နှစ်ယောက်လုံးကတောက်မဲ့ကယ်လိုရီအတူတူပဲထားပါတော့1500ကယ်လိုရီတောက်မယ်နှစ်ကောင်လုံးကအဲ့ဒါဆိုရင်ဘယ်သူကနောက်နေမှာပိုဝလာနိုင်ချေရှိလဲအတူတူပဲလားကျင်းတော့မဖြေရတဲ့သူကတော့ဒါလွယ်နေတယ်။အဲ့တော့တက်ကီလာတောက်တဲ့သူကကျတော့ obviously metabolic rate ကိုမြန်ကောင်းမြန်လာနိုင်တယ်။ metabolic rate မြန်လို့ရှိရင်တို့ကထွက်သွားတဲ့ calorie ကိုတော့အကုန်လုံးဘယ်ကောင်းမိမလဲဗျာ။ဒါပေမဲ့နည်းနည်းတော့ပြန်ကောင်းမိအောင်။ပြီးရင်တက်ကီလာတောက်ပြီးရင်ခြေချင်းမအိပ်ချင်တော့ကျင်းလာမယ်။ကြွလာမယ်။ဘီယာတောက်ပြီးရင်အိပ်ချင်တော့အဲ့ပြောပြချင်တဲ့သဘောက calorie တွက်ပြီးတော့စားတာကကောင်းတယ်ဆိုမဲ့အဲ့ဒီဟာတခုလည်းအရေးကြီးတာလုံးဝမဟုတ်ဘူးဥပမာပေါ်နောက်တစ်ခုကအစီရှူဂါကယ်လိုရီ1000စားမယ်ပေါ်အစီရတဲ့1000စားမယ်ရှူဂါစားလိုက်လို့ရှိရင်အင်ဆူလင်ကစောင့်တက်သွားမှာအဲ့စောင့်တက်သွားတဲ့အင်ဆူလင်ကြောင့်နောက်နေ့မှာအစီတွေအများကြီးပြန်နေပြီပေါ်ကအင်ဆူလင်ကိုတော့စတိမူလေးတော့လောက်တယ်ဖတ်တာဒါပေမဲ့တခြားဒီပဲရှူဂါတော့မလောက်ဘူးအဲ့တော့နောက်နေ့မှာဝဝရတဲ့တော့တခြားဒီပဲနော်ဖတ်တင်တယ်လို့ပဲဥပမာဖတ်တင်လုပ်ခဲ့သူကလည်းစားရတာ1000ကယ်လိုရီပဲ24 hour တွက်လိုက်တဲ့အချိန်မှာဖတ်တင်ကောင်ကလည်း1000ကယ်လိုရီစားရပဲထားပါတော့ဖတ်တင်မလုပ်ပဲခွဲစားတဲ့သူကလည်း1000ကယ်လိုရီပဲ but ဒါမျိုးဖတ်တင်လုပ်တဲ့ကောင်က growth hormone ကို stimulate လုပ်တဲ့အတွက်ကြောင့်မလို့ကောင်းမယ်ဗိုက်ပြုတ်သွားမယ်နည်းနည်းပြောနော်အဲ့လိုမျိုးအဲ့တော့အဓိကကယ်လိုရီရွေးအတွက်စားတာ is rubbish နော်ဒါပါအစီတန်းကိုလင်းရင်တို့ sex steroids sex steroids ကယောက်ျားမှာဆိုတော့ testosterone ပေါ့အဓိကနော်အီစတရိုဂျင်မပြောင်းခင်မိမအီစတရိုဂျင်ပေါ့နော်အဲထားပါပြီးရင် stress amino acid hypoglycemia တန်းနည်းအရေးကြီးရယ် hypoglycemia ရရင်လူတိုင်းသိရယ် hypoglycemia ရရင် normal physiology ကသူကနေပြီးပေမှာဆိုလို့ဘာကြီးထုတ်လဲလူကောက်ကွန်တို့ growth hormone တို့ catecholamine တို့ဟုတ်တယ်မနော်အဲ့ဒါမျိုးထုတ်လဲလေထုတ်ပြီးတော့ gluconeogenesis ဖြစ်အောင်လုပ်တယ်ကာမီအောင်လို့ sugar ပြန်တက်အောင်လုပ်တယ်ပေါ့ဒါပေမဲ့ stress hormone good ဒါပေမဲ့ stress တန်တာက hypoglycemia ကျွန်တော်ငယ်ငယ်တုန်းကဆရာတယောက်ကို physiology မှာမေးဘူးတယ်ဆရာတို့စဉ်းစားကြည့်လို့ကျွန်တော်တို့နိုင်ငံတွေမဟုတ်ပါဘူးအရင်ဆင်းရဲတဲ့နိုင်ငံတွေရှိရဲ့လို့အာဖရိကမှာအရင်ဆုပ်ပြတ်တက်ပြီးငှက်နေတဲ့ကလေးရှိလေအဲ့ကလေးတွေကိုလို့အဲ့လိုအငက်ပဲထားထားလိုက်လို့အငက်ပဲထားထားလိုက်လို့ရှိရင် growth hormone တွေတက်လာမယ်လို့တက်လာတဲ့အချိန်ကြမှာကောက်ပြီးတော့အစာကောင်းကောင်းကျွေးလိုက်လို့အဲ့ဒါဆိုရင်အဆင်မပြေဘူးလားလို့ကျွန်တော်တို့ကအစဲခံအဲ့ပြန်လည်းမပြေဘူးလားအဲ့ဒီဟာပေါ်ဘယ်လိုထင်ကြလဲအဲ့ဒါမျိုးစကန်ကြီးပါဘောနော် physiology ဆက်စားသင်ရ yes အဲ့တော့ refeeding ပြဿနာရှိရယ် refeeding ပြဿနာရှိရယ် refeeding အဲ့လိုမျိုးအဲ့ကြမှာကြွေးလိုက်မယ်ဆိုရင် complication က refeeding syndrome ဖြစ်နိုင်တယ်ဆိုတဲ့ဘောက magnesium potassium phosphate calcium cellular shift တွေဖြစ်ပြီးသေနိုင်တော့တယ်အဲ့ဒါတစ်ခုပေါ့အဲ့ဒါလည်းအရင်ဆိုတဲ့ပြဿနာနောက်တစ်ခုက growth hormone site ကြီးပဲကြည့်မယ်ဆိုရင်ဘာဖြစ်သွားလဲဆိုတော့အဲ့ဒါအငတ်သေးတယ် malnutrition လောက်အဆင်ဖြစ်သွားတာ right ကြားလာပြီလား malnutrition လောက်အဆင်ဖြစ်သွားပြီးတော့ဘာဖြစ်သွားလဲဆိုတော့ deep fat တိုက်တယ်လည်းမရှိဘူးကျွန်တော်တို့ဒီအစာမစားလို့ရှိရင် liver ကလည်းဘယ်လောက်ထိ protein synthesis ကိုသူလုပ်နိုင်မှာလဲနော်ပြီးလို့ရှိရင်ဒီနေရာမှာကို sorry ပြန်နေရဒီနေရာမှာကို resistant ဖြစ်သွားတာနော်ဒီနေရာမှာ resistant ဖြစ်သွားတယ်အဲ့တော့အဲ့ကောင်မကြည့်ဖားတော့ဘူးအဲ့နည်းနဲ့လုံးဝလုံးဝမရအဲ့နည်းနဲ့လုံးဝမရနောက်တစ်ခုကคุณน่ะตัวนี้ได้ပြောသလို stress hormone ไฮโปไกลซีเมียขณะยาเลยส่วนคอร์ติโคสเตียรอยด์ที่ขณะตัดเลยอะอย่างลูกเดียวก็คอร์ติโคสเตียรอยด์โทรละคอร์ติโคสเตียรอยด์โทรไล่ได้เฉยๆ growth hormone ตัดไป
那哪里到对嘛？通都得嘛。But ever always corticosteroid 对突尼，那么数尼啊伊，爱留阿克罗姆没查到，阿克罗姆他一想内话，哎，巴鲁鲁牛嘞，childhood asthma，childhood asthma，asthma 里里啊。တနာပါရဲ့အခုခက်ကအရင်ကခက်နဲ့လုံးဝမတူတော့ဘူးလေအစမခိုင်ဆိုင်ကလုံးလုံးပြောင်းသွားပြီ beta agonist ကို beta agonist inhaler ကို steroid မပါဘဲနဲ့ဘယ်တော့မှမပြီးတော့ဘူးရှင်းတယ်အခုခက်ခိုင်ဆိုင်ဟုတ်တယ်မလားနော်အရင်တော့ကကြတော့အဲ steroid inhaler မပါဘဲနဲ့ဒီဟို rescue ဘာလို့ခေါ်တာလဲအဲ့လိုခေါ်မှာနော်အဲ့ဒီ beta agonist inhaler လေးကို PRN ပေးထားတယ်လေအခုလုံးဝမဟုတ်ဘူး low dose လောက်တော့အနည်းဆုံး steroid ပေးထားတယ်လေအဲ့ဆိုင်မှာ asthma မှာသမားရထားတော့ခဏခဏလည်းထထဖောက်တယ် steroid တွေလည်းအသေးသုံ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 းဆိုရင် growth hormone ကမထွက်တော့ဘူးအဲ့ဒါကြောင့်မလို့ childhood asthma သမားရဲ့အရက်ပူပူလေးပေါ်လာတာနော်ဒီ73ဆက်လေးမှာဒိန်းဆို growth hormone ဆောင်ထွက်ပြီးတော့အကောင့်အကြီးဖြစ်သွားတဲ့အစားအဲ့လိုမဖြစ်တော့ဘူးပေါ့နော်အဲ့တော့ဒီ stress ဆိုတာလေဟာငါ growth hormone ထွက်အောင်ဘာမပူအောင်ဘလာအကြီးအောင် stress များအောင်လုံးမှာပဲအံမွေးတွေခဏခဏဖြေမှာပဲအစာအငတ်ခံမှာပဲ it doesn't work like that နော်ခဏခဏဆိုရင်အနည်းဆိုရင် growth hormone ပိတ်သွားမယ်အရင်လက်လုံသွားရင် resistant မှာဖြစ်သွားမယ်ဒီ point နေမှာနော် alright ဒီ crawling crawling ကတော့ကျွန်တော်တို့စားစားစေရပေါ့ပေါ့လားအစာစားလိုက်လို့ရှိရင် stomach ကနေပြီးတော့ဒီ GI tract စား sorry ground အကြောင်းအမလို့ကျွန်တော်သိမသိနော်ဒါပေမဲ့အစာစားစေရဟောမို့အစာစားတဲ့အချိန်မှာအပြောင်းအလဲဖြစ်တာပေါ့ stomach ကိုဘာလို့ပုံမူတည်ပြီးတော့အဲတယောက်ပြောလို့ရှိရင်လည်းသူကပြောပါအောင်ကျွန်တော်အားလုံးပို့သူတရားရတာပေါ့ကားလင်းကသူက GI tract ကထွက်တဲ့ဟော်မုန်းပဲသူကဟိုကပေါ့သူဘယ်လိုပုံလဲ orefilling လုံးမှာပဲသူကအဲ့ကားလင်းကြီးကတက်လာ orefilling အော် orefilling မစားဘူးဆိုရင်တော့ဒီလိုမျိုးသူကတိတ်မတက်ဘူးပေါ့နော်သူက orefilling ကိုပဲကားလင်းကသူကဆန်းစစ်ပြောတယ်ဟုတ်ကဲ့ဟုတ်ကဲ့အစားအစမ်းတ်တဲ့ဝင်သွားတော့မှဖြစ်တာနော်ဟုတ်ကဲ့ဟုတ်တယ်သူကအဲ့လိုမျိုးလူတစ်ယောက်ကို IV glucose တွေကိုအဲ့လိုမျိုးတခြားအဲ့လိုမျိုးပေါ့ G1 နဲ့ပေးနေမယ်ဆိုရင်တော့ကားလင်း level ကကားလင်းဟော်မုန်း level ကတက်မလို့increase အဲ့တတယ်ော့နကဲ့ားမလဟင်းုတ်ဟတဲ့ယ်ねနော်အဲ့လိုမျိုးနည်းနည်းတူတယ်thank you good အဲ့တော့အဲ့လိုမျိုးရှင်းရင်ပြောဖို့လည်းကောင်းတယ်အားလုံးလည်းပို့ရလို့ထားရပါတော့အဲ့လေသူတို့ကဆန်းထားတာ graphene နဲ့ graphene ပေးပြီးတော့ growth hormone တွေတိုင်းတဲ့အချိန်မှာတက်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 လာအဲ့ဟိုကတိုင်းတယ်ဆိုတာအချိန်အကြာကြီးတိုင်းတယ်လို့နိုင်ပေါင်းများဆိုတာ task stimulation တွေပေါ့အဲ့တော့သဘာဝနည်းနဲ့တက်အောင်လုပ်လို့ရရင်ကောင်းတာပေါ့နော်ကဲနောက်တစ်ခုကကြတော့နော်ကျွန်တော်တို့ပြောသလိုဒီကောင်ကလည်းရှိသေးတယ်ဒီကောင်ကလည်းအဖြတ်အမှောက်ကောင်နော်ဒီကောင်တကယ်အဖြတ်အမှောက်ကောင်ဒီကောင်မရှိရင်ကောင်းမယ်မှန်တော့ဒါပါတော့အဲ့တော့အဲ့ဒါကိုလုပ်တဲ့ဟာကြတော့ suppression ကကြတော့ obesity ဝါလေလေ growth hormone နဲ့လေလေ growth hormone နဲ့လေလေဝါလေလေ vicious cycle လေနေပြီး beta adrenergic အဲ့တော့ကျွန်တော်တို့ beta blocker ပေးထားတဲ့လူကမစိုးဘူးလူတွေနော် beta blocker လေးပြီးစိတ်လေးငြိမ်ညဘက်ကောင်းကောင်းလေးအိပြီးဂလူကိုကော်တီကွိုက်ဂလူကိုကော်တီကွိုက်ကခုနကကျွန်တော်ပြောသလို persistent မှာခဏပဲထိုးတယ်ပုံစံအစီပဲနော် persistent နော်ပြီးဂလူကိုစ်အော်တာရိုက်က very important တာရိုက်လဲနေ growth hormone ကပုံမှန်အလုပ်မလုပ်တော့ဘူးနော် growth hormone assess ကပြီးအော်ဒါတော့ very easy အများတန်းကျွန်တော်တို့က hormone တစ်ခုကထွက်လာပြီဆိုတိုင်းအပေါ် upper access ကိုအများတန်း negative feedback ပြန်ရိုက်တယ်လေအဲ့တော့ IGF-1 ကသူ့အပေါ်က access ကို pituitary access upper access ကိုပြန်ပြီး negative feedback ရတယ်နော်okay ဒါရီရှောင်းရမယ်နော်ဒါရီရှောင်းရမယ်ကဲထားပါတော့အဲ့တော့နောက်ကျွန်တော်တို့အောက်ကိုရောက်နေနေတူလေအော်နောက်ဆုံးအဲ့ရောက်သွားပြီလေကျွန်တော်တို့သူ့အရန်ကို edge လို့သူရဲ့ target tissue ရောက်သွားပြီအဲ့ target tissue ကသူ့ prolactin ကိုမှတ်မိသေးရဲ့ခဏအဲ့ prolactin ဆိုလဲဒီ anterior pituitary
ဒီဟောအဲ့ဘာလို့ခေါ်လဲမမ်မောရှော့လားအဲ့တခုလေးကထုတ်နေရလုံးဝမဟုတ်ဘူးလိုလိုထုတ်နေနေရအများကြီးပဲ central nervous system ကလည်းထုတ်တယ်တခြားဆဲစီကလည်း immune cell ကတော့ထုတ်တယ်အားလည်းနော်အများကြီးထုတ်တယ်အဲ့ true hormone ကလည်းလိုပဲဒီ anterior pituitary ဒီအဲ့ဘာလို့ခေါ်လဲ somatotropin တစ်ခုတဲကနေထုတ်နေရလုံးဝလုံးဝလုံးဝမဟုတ်ဘူးဘာသွားတွေ့လဲဆိုတော့ဒီသူ့ရဲ့ target cell တွေပါလေထုတ်တယ် acro hormone growth hormone receptor နဲ့တကားပြောပြီး IGF-1 ပြန်ထုတ်တယ်အဲ့ IGF-1 ကသူထုတ်လိုက်အဲ့ဆဲရထုတ်ပြီးအဲ့ဆဲမှာပဲပြန်ပြီး effect ပြန်ပြတယ်။ပြောင်းနေငါတို့ကြီးကြမယ်ဟေးဆိုပြီးအဲ့ဒါ auto prime အဲ့လိုမဟုတ်ဘဲနဲ့ပြတုဘေးနားကအိမ်နီးနားချင်းဆဲလေးကိုဟိုအောင်မင်းကြီးတော့ဆိုပြီးတော့ IGF-1 နဲ့တက်ရောက်မှုရှင်ကျ paraprime ပေါ့နော်။ Okay နော်အဲ့တော့ဒါကကျွန်တော်တို့ရဲ့ growth hormone efficacy โอเคเนาะအဲ့တော့ growth hormone normally တက်စီတဲ့ point တွေလည်းအများကြီးပဲ growth hormone ကျစီမယ် growth hormone action ကျစီနိုင်တဲ့ anomaly ဖြစ်နိုင်တဲ့ abnormal ဖြစ်နိုင်တဲ့ point တွေလည်းအများကြီးပဲအဲ့တော့ကျွန်တော်က clinically မှာဆင်ကြတော့ဟိုလောက်တော့ပေါ့ဘယ် point ဖြစ်မလဲဆိုရင်လိုက်ရှာမှာပေါ့အဲ့တော့ obviously 95% acromegaly အတွက်ပဲပြောတော့ sorry 95% နီးပါ maybe နည်းနည်းများတာကတော့ pituitary adenoma ပါနော်ဟုတ်တယ် group ghrelin က hanger လည်းဖြစ်စေနော်အစာစားစေစေနော်ဟုတ်ကဲအဲ့ဒါဆိုရင်တော့နည်းနည်းဟုတ်ပါပြီအဲ့ဒါဆိုရင်နောက်တစ်ခုတော့ဒီအကျွန်တော်ပြင်ဆင်ထား slide လေး screenshot ရိုက်ပြီးတော့ကျွန်တော်လက်ရေးနေဆိုကြမျက်စီပုံနောက်မှာနေတယ်ကနော်ဒါဆိုရင်ကောင်းအောင်ရှင်းရှင်းလင်းလင်းပြင်ရအဲ့တော့ growth hormone များပြီးပဲထားပါတော့နော် growth hormone များပြီးဆိုရင်ဘယ်နေရာတွေကများနိုင်လဲဆိုတော့ clinical တော့သိမဆန်ဘူးဒါပေမဲ့ theory ဆန်တယ် but anyway ကျွန်တော်တို့ clinical မှာဒီလိုမျိုး theory background တော့နည်းနည်းရှိထားရမယ်အဲ့တော့ primary growth hormone effect များသောအားဖြင့်တော့ It means pituitary ကိုပြောရအောင် extra pituitary growth hormone access နောက်တစ်ခုကကြတော့ growth hormone မဟုတ်ဘူး growth hormone ထုတ်ခိုင်းတဲ့အပေါ်ကသူ့ဆေးက growth hormone releasing hormone ကြီးများနေရနေရအဲ့ဒါကြတော့သိရတဲ့အတိုင်းပဲဟိုဟာတွေပေါ့ကန်ဆာတွေကနေပြီးတော့ဆက်ဆက်ထုတ်နော်အဲ့တော့ pituitary adenoma ကတိုက်တယ်ပေါ့နော် densely granulated တိုက်လားဒါမှမဟုတ် sparsely granulated တိုက်လားဒါကျွန်တော်တို့ပြီးမှသွားမယ်နော်အားလုံးပြီးသွားမှာ mix တိုက်လာပြီးလို့ရှိရင်ဒီတိုက်လာ plural hormone ဆိုအများကြီးပေါ့နော်အဲ့လိုအဲ့လိုမျိုးဒါဒါတွေကတော့ကျွန်တော်ထင်တာစာမွေးအတွက်ပါပဲနော်SPE လာပါနော်အဲ့လိုမျိုးဆိုဒါမှမဟုတ်လို့ရှိရင်ဒါလည်း MRCP ကိုပါလို့မှာလည်း AMA ရ EMC ကိုပါလို့မှာလည်းမေးမှန်းတူနော် plat မှာလည်းတော့သိမှာမေးဘူးအဲ့တော့ဒီလေ multiple endocrine neoplasia type 1နေဒါမှမဟုတ်လို့ရှင် type 4မှာလည်းဖြစ်တယ် type 4မှာပြီးမှတော့ McKeown Albrighter နော်ကာနီ complex လည်းတော်တော်မေးရယ် family ရယ် acromegaly လားအဲ့ဒါကြီးတော့နည်းနည်းစာချက်အောင်ပါနော်တင်လို့လည်းကောင်းနိုင်မှာပေါ့ကဲ okay အဲ့တော့များသောအားဖြင့် 95% or အဲ့ကြော်ကြော်လောက်က pituitary မှာပဲဖြစ်တာ acromegaly က what does it mean MRI ဆွဲလိုက်ရင်တွေ့မှာပဲဘာဖြစ်လို့လဲဆိုတော့ဒီကောင် prolactin normal နဲ့မတူတာကပိုလွယ်တယ် prolactin normal က micro PC ကွေးလေးဆိုရင်တွေ့တွေ့မှာတွေ့ရမှာเนาะ acromegaly ကကြတော့များသောအားဖြင့်မဟုတ်အားလုံး almost always က macro adenoma အဲ့တော့ local symptom တွေလည်းများတယ်ကောင်းကြိုက်တဲ့ဟိုမျက်လုံးပါဖြစ်တဲ့အဲ့လိုမျိုးပေါ့အဲ့လိုမျိုးရှိရယ် macro adenoma ဆို MRI လောက်ဆွဲလိုက်ပေါ့မှာပဲเนาะဒါပေမဲ့ရှိသမျှလို့ MRI ဆွဲပြီး diagnosis လုပ်တာ rubbish ပါဆို incidental non functioning ရေးဖြစ်နေမှာပေါ့เนาะကျွန်တော်ပြောတာ feature လည်းရှိရယ် MRI ဆွဲလိုက်ရင် okay ပြီ scan နဲ့ဟာနည်းနည်းပါးပါး percentage လေးတွေ less than 5%အောက်လေးတွေဟာ extrapituitary growth hormone access ကဘယ်နေရာမှာဖြစ်နိုင်လဲဒီခုနကကျွန်တော်ပြောသလို growth hormone တွေသွထိုးနေရသွထိုးနေရကဆရာဝန်ကြောင့်လည်းဖြစ်ကောင်းဖြစ်နိုင်တယ်ဒီလေ growth hormone deficiency ကိုဆရာဝန်ကပေးရင်လည်းတေချာ monitor မလုပ်ပဲလက်လွန်မှာဒါမှမဟုတ်ရင်ခုနကကျွန်တော်ပြောသလိုပေါ့ပေါန့်ခိုဈေးကွက်ကနေဗလာကြီးရှင်လို့ထိုးရတဲ့သူလည်းပြင်ပြမှာပေါ့ lymphoma တော့နော် pancreatic islet cell tumor
နောက်တစ်ခုကကြတော့ growth hormone releasing hormone အဲ့တော့ growth hormone releasing hormone က growth hormone releasing hormone ဘယ်နေရာထွက်တာ hypothalamus အဲ့တော့ hypothalamus မှာဖြစ်နိုင်တဲ့ကန်ဆာအထူးမှရေဆိုလည်းဖြစ်နိုင်တာပေါ့နော် hypothalamus ကျင်မှာ hypothalamus ကျူမှာအမထိုးမှာတော့ glioma တော့ glioxide မှာတော့အဲ့လိုမျိုးပေါ့နော်အဲ့တော့ MRI ဆွဲလိုက်လို့ရှိရင် hypothalamus မှာတွေ့မယ်ကျူမှာရေ or peripheral tumor လည်းဖြစ်နိုင်တာအဲ့ဒါ short ရှိတယ်အဲ့တော့ဒီခေါင်းမှာကျွန်တော်တို့ MRI ဆွဲနိုင်ပြီဘေးမှာရှိတဲ့ဟာတွေကကြတော့အဲ့ extra peripheral လို့ခေါ်ဆို peripheral မှာရှိတဲ့ဟာတွေကဒိုင်နိုဆယ်လောက်ကနည်းနည်းရှုပ်တာ哦ဘယ်တေချာ history ရေမေး chemical တေချာစစ်တော်မှာဘယ်နေရာလဲဆိုတာနည်းနည်းပေါ်လာနော်ဒီ bronchial carcinoid တို့နော်ဒီကနေရာနေထုံနေဟာမျိုးတွေအဲ့ကောင်နေရာ GHRH ထုတ်တာအဲ့ကောင်နေရာ GHRH ထုတ်တာအဲ့ GHRH အဲ့တော့ growth hormone ကြီးပဲစေရင်လည်းတက်နေမှာပဲဟုတ်တယ် GHRH များ growth hormone လည်းများနေမှာ哦နော်ဒါပေမဲ့ဒီကောင်နေမှာဆိုရင် GHRH ပါများမယ်ပုံမှန်ဆိုလို့ရှိရင် growth hormone များရင် GHRH ကိုတော့ပြန်ပိတ်တင်တာလေ IGF-1 တွေများလာမယ် growth hormone တွေများလာမယ်ဆိုရင်အပေါ် SS ကိုပြန်ပိတ်ရမှာဒီဘက်ကောင်နေရကျတော့ထူးထူးချက်ချက် GHRH ပါများနေနော် right ဒါဆိုရင်ကဲဘာဒီ growth hormone တို့ IGF-1 တို့ရဲ့ action တွေပေါ့ action တွေကမလို့တရားတော်တော်များများမှာရှိရ immune action ကဒါတွေက gastrointestinal ကအဲ့တော့အရေးကြီးရတာကျွန်တော်တို့အခု clinical မှာ impact clinical feature ကြီးလို့ရတယ်ဒါမှမဟုတ်မြန်မြန် S လောက်အောင်မှာအဲ့လိုမျိုးမှာအရေးကြီးရတာ cardiovascular system အရေးကြီးရပေါ့ဒီမှာ skeleton mass အရေးမကြီးရလားတော့မဟုတ်တိတ်တော့အရေးမကြီးအောင်မှန်းတမ်းပြောရင် arthritis ဖြစ်နိုင်တယ် cavernous syndrome ဖြစ်နိုင်တယ်ပြင် arthritis ကနေပြီးအဲ့ acromegaly ကိုကုပြီးရင်တော့ irreversible ဖြစ်သွားနိုင်တယ်ဒါပေမဲ့ဒါသေလောက်တဲ့ကိစ္စမဟုတ်တယ်လို့လား mortality rate မှာမတက်တာအားကြောင့် cardiovascular ကထားပါတော့ heart problem တက်တယ် hypertrophy ဖြစ်တယ်ဆိုရင်ဖြစ်ချင်းအားရထားလို့ဆရာဖြစ်ချင်းကုလိုက်တယ် growth hormone IGF-1 level normalization ဖြစ်သွားတယ်ဆိုရင် reversible ဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့ valve တွေပါဖြစ်ထိပါပြီးအချိန်ကြာပါပြီဆိုတော့မရတော့ဘူးပြင်ဒီကောင် endothelium မှာထိပါ inflammation လိုမျိုး dysfunction ဖြစ်သွားရမာသွားမယ်ဆိုရင်လည်းမရတော့ဘူးနော်များသွားပြင်ဒီကောင်ဟိုမှာထိရ diastolic function ထိရအဲ့တော့ normal ejection fraction သွားတွင်လည်း normal ပဲထွက်အဲ့တော့ diastolic function ထည့်စမှာရအောင်အခုမှပေါ်တာပဲ sorry ဘုံနဲ့တူဒါရရတဲ့တိတ်တော့အရင်ဒါမဲ့မကောင်းဘူးပေါ့နော်သွားရီကျွထွက်လာမယ်သွားရီကျဲသွားမယ်အဲ့လိုကြီးဒါမဲ့အရင်တော့လည်းရှောင်မရှိပါဘူးအဲ့ဒီမှာကျွန်တော်ပြီးပါပြီနော် lipolysis လုပ်တယ်နော်အင်ဆူလင်ရက်စစ်တန့်ရတယ်ဟုတ်ဒီကောင်ဂလူကိုနီယိုဇနက်စစ်ဖြစ်အောင်လုပ်တာအဲ့တော့ဒါတဲ့အရေးကြီးရပဲဘာလို့ဆိုတော့ DM နေ PDM နေကလည်း immense mortality rate mobility rate အပြောင်းအလဲရှိတာပဲနော်အင်ဆူလင်ကိုတက်စေရနော်အင်ဆူလင်ကိုတက်စေရအဲ့ဒါလည်းသိကောင်းတဲ့အရာမဟုတ်အဲ့တော့ကျွန်တော်ကဒီခါပေါ်ကြည့်ပြီး clinical feature ရဲ့ကြီးတို့ရတယ်ဆိုတော့ဘာလို့ clinical feature တွေကအရင်အရေးကြီးလဲဆိုတော့ဘယ်သူမှ acromegaly screening ဆိုပြီးတော့ MRI ဘယ်သူမှမရိုက်ဘူးအဓိပ္ပာယ်မရှိရဟုတ်တယ်မလား Pro acromegaly ဆိုလူတစ်သိန်းခွဲလောက်မှာတစ်ယောက်လောက်ဖြစ်တာ ਨੇ တူတယ်အဲ့တော့ပြဿနာက acromegaly ရှိရလူတယောက်က prolactin နိုးမနဲ့မတူတာကဒီကောင်ကအချိန်ကြာတော့မှဒိုင်နိုဆစ်ရတာသိမသိတာအချိန်ကြာတော့မှကြာတာဆိုတော့ mortality rate က reverse ဖြစ်မဖြစ်တော့နော်တချို့ဖြစ်တဲ့ဟာဖြစ်တယ်ခုနလိုဒီ cardiovascular endothelium ထိွားပြီး heart တွေထိွားပြီးဆိုမရဘူးအင်း endothelium ထိွားပြီးဆိုရင်ကျွန်တော်တို့ blood pressure time hypertension ရတာဒီတိုင်းတည်ရလေ acromegaly ဟုတ်တယ်မလား sodium water retention เนาะ sodium water retention sodium water retention လည်းဖြစ်တယ်အဲ့တော့ acromegaly hypertension ဖြစ်ပြီးဆိုရင် blood pressure တက်ပြီးဆိုရင်အပေါ်သွေးလည်းတက်မယ်အောက်သွေးလည်းတက်မယ်ဆိုရင်
consistently consistently အောက်သွေးနဲ့အပေါ်သွေးဒါဒါ sleep preparation နဲ့ sleep preparation ဘယ်ဟာကိုတက်မလဲဒါဆိုတဲ့ကတတနော်ပို့ပြီး persistent consistent အဲ့တော့အရေးကြီးတဲ့ message က growth hormone acromegaly very less common ဒါပေမဲ့လွတ်သွားရင် patient အသက်တိုမယ် 30% အသက်တိုသွားမယ်တချို့ဟာတွေက mortality rate ကခုနကပြောသလို 1.71 လောက်တက်သွားတယ်ပြီးရင်တချို့ဟာ irreversible ဖြစ်သွားမယ် it means နော်တို့က diagnosis ဆော်ဆော်ရအောင်နော်အဲ့တော့ဒါရီကတော့သူကစာချက်တဲ့ပုံစံမျိုးမှာပဲနော်တချို့ shrimp အထင်းတို့မှဖြစ်ပြီးစင်ကျွန်တော်လည်းအရင်တော့အများကြီးပြောရလေဒီ mostly တွေ့မလား Belgium မှာဆို66% Finland မှာဆို51% Iceland မှာ40%များသောအားဖြင့်တော့ prolactin တို့မှာပဲနော်အဲ့တော့ growth hormone တောင်ဖြစ်တာရှိရောရှိရဒါပေမဲ့ prolactin တို့မှာထက်နေတယ်နော်ဟုတ်ကဲ့နော်စိတ်ဝင်စားဖို့မကောင်းပါဘူးဒါ။နည်းနည်းမကြော်ပါဘူးပဲပေါ့။ဒီကောင်ကကြာဆာမွေးဖြီမဲ့သူအတွက်ဆိုအရေးကြီးတယ်။ဆာမွေးဖြီမဲ့သူအတွက်မဟုတ်ဘူးဆိုရင်ကြာကျွန်တော်တို့က acromegaly ကို diagnosis ရပါပြီ။ဥပမာ treatment စလိုက်ပြီ။ then you type တော့ပေါ့တခြားဟိုဟာတွေပေါ့ပေါ့နော်ဒီ blood pressure တွေရော colonoscopy တွေရော sugar တွေရောကိုက control လုပ်ပြီးွားပြီးဆိုရင်တခြားဟာ specialist center ဆက်လုပ်မှာပဲလေ။ဒီ James စစ်သားတို့ Stu family ကို counseling တော့ဒါမဲ့ဆက်မွေးမှာကြာတာရေးအရေးကြီးရယ်နော်ကျွန်တော်မှတ်မိသလောက်တော့အဲ့ဒီ EIB ဆိုတဲ့ကောင်မေးတယ်ကန်ဒီ complex မေးတယ် if you are taking SE ကဲလာပြီကျွန်တော်လိုက်တော့ဒီ pituitary အထင်းတို့မှာရဲ့ classification ကနော်အဲ့ဘယ်လိုအကန့်ထားလဲမသိနော် KN not classification ဆိုရင်ကျွန်တော်တို့ဟိုအရင် prolactin မှာတော့ပြောကြတယ်လေဟုတ်တယ်မလားဘယ်တော့ပြန်သွားပြီဆိုရင်ဒီ line တွေကိုဆွဲရတယ်မှန်ပြီလားရှေ့ line အတွင်း line ဟုတ်တယ်မလားနော်ဗန်နီအဲ့တော့ဒီမှာလဲ classification ဒီဒီကောင်း enough မဟုတ်ဘူးဒီ classification အရေးကြီးရယ်ဘာဖြစ်လဲဆိုတော့ surgery risk တွေပါပေါ့တော်ဖို့နောက်ပိုင်းလာလိမ့်မယ်နောက်ပိုင်း treatment မှာအရေးကြီးရယ်အဲ့တော့ invasive non invasive သူတို့အဲ့လိုပြောတော့မှာအဲ့တော့ non invasive ဆိုရင်တော့ obviously ကောင်းတာပါเนาะ non invasive ဆိုတဲ့ပေါ်ကဒီကောင်တွေကအခုကလေးဂျူမာလေးเนาะတုံးကအလွတ်ကြီးတယ်လားဒီမှာဘုံကိုတော့သွားထိနေပြီဒါပေမဲ့ဘုံကိုမဖောက်သေးဘူးဒီမှာဘုံကိုဖောက်တယ်ဒါပေမဲ့တခြားနေရာအပြင်မရောက်သေးဘူးဒီမှာဖြစ်သွားပြီဒီမှာတော့အပြင်တော့ရောက်သွားပြီเนาะ cabinet fan เนาะအဲ့တော့ဟိုနောက်ပိုင်းပြောမှာ invasive တို့ non invasive တို့ carbonate sinus invasion ကိုပြောတော့မှာအဲ့ဒါ carbonate sinus invasion အဲဆိုရင် grade ကဘယ်လောက်ဖြစ်သွားပြီလဲ4ဖြစ်သွားပြီ non invasive လို့ပြောလိုက်တာ ਨੇ maximum 3ပဲ sorry maximum 2ပဲအဲ့လိုအဲ့လိုနော်โอเคနော်အခုတော့ချက်ချင်းမမှတ်မိဘူးဗာနောက်ပိုင်းပြန်ကြည့်အမှတ်မိပါဘူးဒါမှကွာကိုစာပြန်လည်းအမှတ်မိပါမှာပေါ့နော်အဲ့တော့ကျွန်တော်တို့က MRI ကတော့ choice ပေါ့အဲ့တော့ဘယ်လိုလူတွေကို MRI ရိုက်မလဲဆိုတော့ growth hormone လို့ထင်လိုက် sorry incrementally လို့ထင်လိုက်ပြီဆိုတဲ့ biochemical လဲဆင်မယ် imaging လဲလုပ်မယ်အဲ့တော့ခိုင်းရအများကျွန်တော်တို့အဲ့နှစ်ခုကိုပြိုင်တူ parallel လုပ်တာတစ်ခုလည်းမလုပ်ဘူးလေဟုတ်လားဒါပေမဲ့ imaging က betoma confirmation test မဟုတ်ဘူးဘာလို့ဆိုတော့ imaging နဲ့ confirm မလုပ်လို့မရအဲ့ image ကြီးကြည့်ပြီးတော့ဒီအလုံးကြီးက growth hormone ထုတ်နေပါတယ်လို့ဘယ်သူမှအာမခံလို့မရဘူးဟုတ်တယ်မလားအဲ့တော့ obviously ဒီမှာကျွန်တော်တို့ join နေပြီ sponsor တော်တော်ဆိုးနေပြီเนาะ supra cellular extension လည်းရှိရယ် carbonate sign လည်း extension လည်းရှိကျွန်တော်တို့ဒီ line အပြင်ပဲထွက်နေရလေเนาะ okay เนาะဒါဖေးလိုက်ပေါ့ဒါ coronary view ဒါ sagittal view ပေါ့ဒီလည်းပြီးတော့ကျွန်တော်ထင်တာဒီကောင်စေးသောက်လိုက်တာဖြစ်လိမ့်မယ် sorry စေးထိုးလိုက်တာဖြစ်လိမ့်မယ် then video type ပေါ့ထားပါတော့နည်းနည်းလေးရှုပ်နည်းနည်းရှောင်းအဲ့တော့
ဘယ် features တွေကသူ့ဟောမှာ feature တွေအများကြီးရှိမှာပဲဟုတ်တယ်မလားခေါင်းကိုက်မယ်ချွေးထွက်မယ်ဟောလက်ကြီးရေခြေောက်ကြီးရေကြီးလာမယ် hypertension တွေရလာမယ်နည်းနည်း resistant hypertension ရမယ်တခြားကလည်းအရင်အထက် sugar ကလည်းအရင်အထက်ပိုတက်မယ်အဲ့ဒါဆိုရင်ဘယ်ကောင်က late sign ဘယ်ကောင်က early sign ဘယ်ကောင်က common sign အဲ့ဒါဒီပေါ်အရေးကြီးရယ် common sign ကတော့ common sign ဆိုတာ90%လောက်ကအဲ့ဒီရှိရယ်70%လောက်က sweating ရှိရယ်ခုနကကျွန်တော်တို့ပြောရခြေထောက်ကြီးရလက်ကြီးရဝူးဆိုအကြီးကြီးဖြစ်လာပြီလက်စွပ်အဲ့ကျွန်တော်တို့ဆာမွေးမှာမေးရလေလက်စွပ်တွေမတော်တော့ဘူးဟုတ်ပါလေ shoe size တွေမတော်တော့အဲ့ဒါက late sign အဲ့ဒါ late sign တော့သမောမှာမိရရလိမ့်ဆိုင်အဲကျွန်တော်တို့ကချွေးထွက်တယ် headache local sign အရေးကြီး headache တို့ဘာလို့ဖြစ်ပြီးဆိုရင်လည်းကျွန်တော်တို့က sugar လည်းတက်နေပြီ blood pressure လည်းသိမဟုတ်တော့အဲဆိုရင်ကျွန်တော်တို့ကမြန်မြန်ဆန်ဆန်လုပ်ရမယ်နော်ဟိုသမောမှာ typically မေးသလိုဟိုအကြီးကြီး soft tissue ကြီးကြီးလာတဲ့ဟာ late sign အဲတော့ obviously ကျွန်တော်တို့ကစဉ်းစားပြီ acromegaly လို့ထင်သွားပြီဘူဟော်မုန်းတက်မယ်နော် obviously IGF-1 နဲ့တက်မယ်နော် GHRH ကခုနပြောသလိုဘယ်သူမှမစစ်ဘူးဒါပေမဲ့ GHRH က pituitary မဟုတ်တော့ဘူးတခြားနေရာထုတ်နေရဟာမျိုးစဉ် GHRH တက်ဖို့ညာတယ်နော်အဲ့တော့ဒါတကူအဓိကပါ Okay နော်အဲ့တော့ဘာလို့ဆင့်ကောင်းမလဲဘယ်လိုဆင့်ကောင်းမလဲစဉ်းစားကြည့်ဘူဟော်မုန်းကိုဒီတိုင်းဆင့်မယ်ဆိုရင်ကျွန်တော်တို့ကပုံမှန်နော်မန်အဲ sorry ပါ testing message အဲ့တော့ fasting fasting လောက်ထားပြီးတော့ဆက်မယ်လို့ပါနော်ဟုတ်တယ်အဲ့တော့ growth hormone ကျွန်တော်တို့ကအဲဒါလေးခဏမှတ်တာမယ်နော် first time မှာဆင်မယ် which is right နော်အဲ့မှန်တယ်အဲ့တော့ group hormone ကိုကျွန်တော်က day ဆင်မယ်ဗျ day ဆင်မယ်ဆိုရင်နည်းနည်းတက်နေရပဲထားပါတော့နည်းနည်းတက်နေရကို acromegaly လို့လည်းပြောလို့ရချင်ပါရဲ့ဒါမှမဟုတ်တိတ်မတက်တာလည်းဖြစ်နိုင်တယ်သူက fast နဲ့သွားနေတက်နေတဲ့အချိန်မှာဆင်ပြီးလိုက်ရင်လည်းတက်ရင်တက်နေမှာအဲ့တော့အရေးကြီးတာကကျွန်တော်တို့က dynamic test ကအရေးကြီးတယ် dynamic test ဆိုတော့အဲ့တော့ grandma everyone တို့ညာရင် suppress လုပ်နည်းရင် stimulate လုပ်ဒီမှာကျတော့ acromegaly ညာတာဆိုတော့ suppress လုပ်မယ်ဆိုတော့ suppression test လုပ်မယ်ပေါ်ထားပါတယ်နော်အဲ့ဒါနဲ့ confirm လုပ်မှာအဲ့တော့အဲ့ suppression test လုပ်အောင်ကလည်းရှုပ်တယ်ထုတ်တော့မဟုတ်ဘူးနော်နောက်မှနည်းနည်းဆက်ပြောမယ် suppression test option တစ်ခုရှိရပါတော့နော်အဲ့တော့ကျွန်တော်တို့က growth hormone တိုင်းမလား IGF-1 တိုင်းမလားဒါမှမဟုတ်ရင် suppression testတန်းလုံးမလား group hormone တိုင်းမယ်ဆိုတော့ခုနအမလည်းညီမလည်းပြောသလိုပဲ fasting မှာပဲတိုင်းရမယ် which is correct ။အနေနဲ့ကတော့ group hormone ကိုဒီတိုင်းတိုင်းလိုက်လို့လဲကျွန်တော်တို့ကပြောလို့သိမရဘူး IGF-1 ကောင်းတယ်။ဘာလို့လဲဆိုတော့ IGF-1 ကကြတော့ group hormone ထက်အဲဘာလို့ပေါ့ half-life ရှည်တယ် half-life ရှည်တယ်ပြီးရင်သူက fast တိုင်းနဲ့မဟုတ်ဘဲနဲ့ပို့ပြီးတော့ကြာကြာရလာရေးပဲပါစစ်ချန်ဒီခန္ဓာကိုယ်ထဲမှာရှိရဲ့ကောင်ဆိုတော့ဒီဒီကောင်က growth hormone ကိုတော်တော် reflect ဖြစ်တယ် IGF-1 များနေရ growth hormone များနေရလို့ပြောလို့ရတယ် all right အဲ့တော့ IGF-1 က first step ပဲအဲ့တော့ if you are thinking somebody is having acromegaly IGF-1 is always first step အဲ့တော့လူတစ်ယောက်က acromegaly လို့ထင်တယ် IGF-1 တက်နေရဆိုရင်အဲ့မှာလည်းအမှန်တော့ရကောင်းကြလိုက်လို့ရတယ်။ Acromegaly လို့ထင်တယ်ဆိုတော့ကျွန်တော်ပြောတာထင်ယုံနေတော့မဟုတ်ဘူးဗျ typical feature စီကိုပြောတာ။ Acromegaly ရဲ့ typical feature စီအများကြီးရှိရယ်။ခုနပွားရီဖြစ်နေရယ် prognathism အောက်ကမန်ဒီဘယ်ကြီးရှေ့ကိုထွက်လာတယ်။ဒီ soft tissue တွေလက်ကြီးရှေ့ရောက်ကြီးကြီးလာချွေးထွက်တယ်ခေါင်းကိုက်တယ်အဲ့လိုမျိုး hypertension အောက်သွေးဘက်တက်နေရအဲ့လိုမျိုးကြီးဆိုရင် IGF-1 နဲ့တက်တယ်ဆိုရင်အဲ့ဒါကျင်းတည်တဲ့လောက်ဖြစ်နေပြီတချို့စင်တာတွေမှာဗာတက်စမန်ဆက်မလုပ်တော့ဘူးနော်ဒါပေမဲ့လုံးဝ confirm လုပ်ချင်တယ်ဒါမှမ
နော်ကွန်ဖန်လောက်ချင်တယ်โอเคအဲ့ဆိုကျွန်တော်တို့ဒိုင်နမစ်တက်သွားမယ်အဲ့တော့ growth hormone ဘာလဲ suppress လုပ်မယ် very easy growth hormone ဆိုတာဥပမာ sugar နည်းတဲ့အချိန်မှာထွက်လာတာအဲ့တော့ sugar အရင်များရင် growth hormone ထွက်စီရမလို့ဘူးအဲ့တော့ growth hormone အဲ့ကောင်ကြီးကိုလူနာကြီးကို85 gram glucose ကို300 water နဲ့ oral ပေးလိုက်မယ်85 gram glucose ကို300 water ရဲ့မှာထည့်ဖြောပြီး oral ပေးလိုက်မယ်ပြီးလို့ရှိရင်စစ်မယ်ပေါ့နော်ပြီးလို့ရှိရင် growth hormone ပြန်စစ်မယ်အဲ့လိုစစ်လိုက်တဲ့အချိန်မှာပုံမှန်ဆိုရင်ကျွန်တော်တို့ကဘာဖြစ်သွားမှာလဲ sugar ရေအများများနေတော့ growth hormone မလိုတော့တော့ growth hormone က1 up ကိုကျသွားမှာနော်ပုံမှန်ဆိုရင် 1 up ကိုကျသွားမှာအဲ့ဒါကျွန်တော်တို့ဘယ်လို time lapse ဆိုတော့မိနစ်30တခါတိုင်မိနစ်30တခါတိုင်နှစ်နာရီတိုင်နှစ်နာရီဆိုတော့120မိနစ်အထိလို့ပြောတာအဲ့တိုင်တဲ့အချိန်မှာတစ်ချိန်ချိန်မှာ၄ချိန်လုံးတော့ဖြစ်ချင်မှဖြစ်မယ်အဲ့တိုင်တဲ့အချိန်မှာတစ်ချိန်ချိန်မှာ tip out ဟာဒီမှာရေးလို့မရဘူးကွာ tip out ကို sorry tip out ကိုကြာသွားတင်တာနော် tip out ကိုကြာသွားရင်တော့မယ်တစ်ယောက်မကြာရင်ဟိုဘာဖြစ်ပြီ acromegaly အဲ့မှာကျွန်တော်တို့စဉ်းစားရမှာကစဉ်းစားစရာကြီးပေါ်လာတာကဘာကိစ္စ dynamic test ကိုတမ်းမလုပ်လဲ dynamic test က confirmation test ဆိုရင်ဟုတ်တယ်နော်အဲ့တော့ပြဿနာကခုနကျွန်တော်တို့ဓာတ်ပုံလေးပြန်ကြည့်ကြည့်အောင်ကြမ္မာဒီမှာအကုန်လုံးမပေါင်းတာတွေပါနော်ခုန stimulation ဖြစ်တတ်တဲ့ဟာမျိုးတွေ stimulation ရှိနေတဲ့ဟာမျိုးတွေမှာဒါမှမဟုတ်ရင် naturally ဆိုပြုပါတီပဲထားပါတော့အဲ့လိုအခြေအနေမှာ dynamic test လုပ်လဲတစ်ကြုံနေနိုင်တယ် suppress မဖြစ်သွားဘူးအဲ့တော့ကျွန်တော်တို့အဲ့ဒါကိုဟိုဘာလို့ဂျင်းစီပြောလို့မရအောင်အခုမှကလေးလို့ပြောလို့မရဘူး post positive ဖြစ်သွားနိုင်တယ်အဲ့တော့သူ့အဆင့်နဲ့ပြီးသွားရပဲကောင်းတယ်ဟုတ်ကဲ့နော် IGF 1နဲ့တက်နေရယ် growth hormone ရဲ့ feature တွေလည်းရှိရယ် dynamic test လည်း suppress မဖြစ်ဘူး baby it means တအောင်မရောက်သွားဘူးဆိုရင်ဒါ baby နော် acromegaly ဖြစ်သွားပြီကဲခုနကိစ္စ fasting ကိစ္စကိုပြန်ပြောရမယ်။အဲ့တော့ကျွန်တော်တို့ကဒီ IGF-1 ရဲ့ growth hormone ကို sugar ပေးပြီးတော့ sugar 85ပေးပြီးတော့ suppress လုပ်လိုက်လို့တိအောက်ရောက်လာမရောက်လားသိရင်အမှန်တော့ထွက်တယ်အဖြေကထွက်တယ်။ဒါပေမဲ့ကျွန်တော်တို့ကဘာအရေးကြီးလဲဆိုတော့ baseline growth hormone အရေးကြီးရ။အဲ့တော့ baseline growth hormone baseline IGF-1 ပေါ်မူတည်ပြီးတော့ and baseline tumor size baseline အဲ့ကောင် invasive လား non invasive လားအဲ့ကောင် cardinal sign နဲ့ဆက်ဝင်လားအဲ့ဒါတွေပေါ်မူတည်ပြီးတော့ကျွန်တော်တို့က prognosis ကမတူဘူးလူနာကိုရှင်းရမယ့်အထဲမှာပါမယ်ပြီးလို့ရှင်း maybe acute therapy target level ကြီးအဲ့ဒါတွေကြောင်းနိုင်တယ်အဲ့တော့ကျွန်တော်တို့က detect ကိုလုပ်မယ်ဆိုရင် baseline မှာပါတယ်အဲ့တော့ခုနပြောသလိုမျိုး IGF-1 ရော growth hormone ကိုကျွန်တော်တို့က baseline မှာတစ်ချက်ပေါက်တယ်နော်အဲ့တော့အဲ့တစ်ချက်ပေါက်မဲ့အချိန်ကခုနအမှန်အညီမှာအမှန်ပြီးပြောသလို fasting အနေ midnight မှာအနေဆုံးကြိုးလောက်တာနော်ပြီးရင်စေုံသွားစေုံသွားပြီးတော့ခြေ300ထဲမှာ85 gram glucose ဖြောတော့နော်ပြီးရင်10မိနစ်လောက်ထားနော်ပြီးလို့ရှိရင်ဟိုလောက်တော့နော်အဲ့ဒါသာ dynamic test ဆိုတာနော်ไอ้ชูไอ้ปัญหานี่ไม่ตอกขึ้นเบสไลน์ผ่าตาพี่รู้สิ minute 30มาตะคา60 minute มาตะคา90 minute มาตะคา120 minute มาตะคาไอ้4กะลงๆกะติออกกูยောက်เสียไม่รู้ไอ้4กะมาตะคาติออกยောက်ตายไปนั่นสิ is low ဖြစ်သွားပြီ rule out no acromegaly ติจองอีก acromegaly ဒါပေမဲ့ခုနကလို false positive ဟာရတစ်ချက်ပေါင်းလိုက်တယ်နော် okay အဲ့ဒါဆိုရင်ဒီဟာကပြောရလို့ဟိုဟာတော့ရှိရ
ဟာလေ algorithm ပါဒါမှမဟုတ်အဲ့ algorithm ကြီးပဲအများကြီးလောက်အောင်လည်းတော့မဟုတ်ဘူးတကယ်က feature တွေရှိနေရဲ့ typical တော့ဖြစ်ရမယ်အဲ့ဒါဆိုရင်အမြဲ IGF-1 စေ IGF-1 normal for each and gender ကျွန်တော်အမြဲပြောသလို each and gender ပေါ့မူတည်အဲ့ဒါဆိုရင်ပြီးပြီ normal ဖြစ်နေရင် acromegaly လုံးဝမဟုတ်တော့ဘူးရှင်းလေအဲ့လိုမဟုတ်ဘဲနဲ့ IGF-1 တွေတက်နေတဲ့ဟေ့ဆိုင်တော့ကျွန်တော်တို့ကဘာလုပ်ရမလဲ dynamic test လုပ်နော် dynamic test လုပ်လိုက်လုံးလိုက်လို့ normal ဆိုလည်းပြီးသွားပြီ pro hormone suppress ဖြစ်တဲ့တိအောက်ရောက်သွားတယ်အဲ့ဒါပြီးပြီအဲ့တခုပါရှင်နော် S phase တွေလည်းအမျိုးမျိုးရှိတယ်အဲ့လိုမဟုတ်ဘဲနဲ့အရင် ultra sensitive ဖြစ်တဲ့ state တွေကိုယ်စီမှာရှိရစဉ်တက်တောင်မဟုတ်ဘဲနဲ့0.4လောက်ထိရောသူကစင်းတယ်အဲ့လိုနံပါတ်ကိုစင်းလိုက်တော့ sensitive ပို့ဖြစ်သွားတာပေါ့ post negative လွတ်သွားနိုင်ခြေနေသွားတာပေါ့နော်ထားပါတော့အဲ့တော့အဲ့ဒီအချိန်မှာ dynamic test လုပ်လိုက်လို့ suppress မဖြစ်သွားဘူးဆိုရင်ကျွန်တော်တို့ကမလုပ်မလား hey MRI ဆွဲ MRI ဆွဲလိုက်လို့ pituitary မှာအထင်းတော့အလုံးရှိနေတော့ပြီးပြီပေါ့နော် surgery လုပ်နေအောင်ကြောက်ပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ pituitary က normal ဖြစ်နေရဲ့ဒါဆိုရင်ကျွန်တော်ကဗေဒနာကြီးရောက်သွားနိုင်တယ်ခုနကပြောသလိုဒီအပြင်းအဟာတွေပေါ့နော်အပြင်းအဟာတွေကန်ဆာတာနော်ဒါမှမဟုတ်လို့ရှိရင် pancreas ကအဲ့အမျိုးတွေပေါ့အဲ့ဒါဆိုရင်ကျွန်တော်တို့က test တွေ abdomen တွေ CT ရိုက်ပြီးလို့ရှိရင်ခုနကပြောသလိုအဲ့ tumor တွေက growth hormone ဒါရိုက်ထုတ်တာမဟုတ်ဘဲနဲ့ growth hormone releasing hormone ထုတ်တာဖြစ်တယ်လေအဲ့တော့အားရပါစေပေါ့နော်အဲ့တော့ဒီမှာအဲ့လိုမျိုးတချို့ဟာဒီမှာကြတော့ typical feature တွေရှိတယ် IGF-1 နဲ့တက်တယ်ဆိုရင်ဟိုဖြစ်ပြီးပြီ confirm ဖြစ်တယ်နော်ဒါပေမဲ့ anyway ဘာဖြစ်လဲဟုတ်တယ်မှာကျွန်တော်ပြောတာ dynamic test လုပ်လိုက်လဲ sugar ကြားရည်လေးတောက်လိုက်ရတာဘာမှငွေရေးချေးမကုန်ဘူးအပြင် growth hormone level လည်း baseline တိထားတယ်တကယ်တော့ဘာဖြစ်လဲဆိုကျွန်တော်တို့ဒီ surgery လုပ်ပြီးရပဲဖြစ်ဖြစ်လေဒါပေမဲ့ surgery လုပ်ပြီးနောက်ပိုင်း monitor လုပ်တာ IGF-1 မှာဒါပေမဲ့ anyway growth hormone level တိတော့ prognosis level မှန်လို့အဲ့ဒါကြီးပဲကြည့်ပြီးမှန်းတာတော့မဟုတ်ဘူးဗောလေဒါကြတော့ဒီကကျွန်တော်ဒီ acromegaly မှာ endocrine society အဖွဲ့ရှိရယ် american အဖွဲ့ရှိရယ် pituitary နဲ့တူတယ်နော်အဲ့ဒါရှိရယ်ပြီးတော့ acromegaly consensus group လာအဲ့ဒါမျိုးရှိတယ်အဲ့တော့အဲ့ဒါပေါ်မူတည်ပြီးတော့ recommendation တွေသိမှတူတချို့ကကြတော့တော်တော်များများတော့နည်းနည်းတော့တူပါ AGF1 အများနဲ့ first line ပဲနော် growth hormone ကြီးပဲစစ်တာဘယ်သူမှ recommend မလုပ်တော့ဘူး American ကတော့စင်နဲ့စစ်ဒါပေမဲ့တတိနဲ့ interpret လုပ်နော်ကြာကြာတက်တက်ပြောလို့မမြင်တော့ဟာအရင်ကြနေတော့တမျိုးပေါ့နော်ပြီးရင် confirmation test ကအားလုံး guideline အားလုံးရဲ့ confirmation test ပဲခုနပြောတဲ့85 gram နော် sugar ပေးတာ other biochemical test ဆိုတာ thyroid တို့ IGF binding protein 3လို့အဲ့ဒါကြီးဆက်ခိုင်းတာအဲ့ဟာဒီက American ကကော endocrine society အဲ့ကောင်များဒါ society အကြီးအဲ့ဒါတွေက recommend မလုပ်ဘူးဆိုတော့ကျွန်တော်လုပ်မှာမဟုတ်ဘူးနော်ပြီးတော့ imaging နဲ့ပတ်သက်ရင်လည်းအားလုံးက MR visual test ကလည်း I mean acromegaly လို့ထင်နေတယ်ခေါင်းကိုက်တယ်ဆိုရင်အဲ့ဒါစစ်လိုက်တာဘာမှမဖြစ်ဘူးအဲ့ဒါမစစ်ဘဲနဲ့ optic eyes မှာဖိနေရဲအဲ့ဒါပြီးလွတ်သွားပြီးတော့ချက်ချင်း surgery မလုပ်လိုက်မြင်မကောင်းဘူးပေါ့ဟုတ်တယ်မနော် through recommend တော့ common recommend တော့တော်တော်များများတော့တူပါရဲ့မနော် other test တွေက prolactin ဆင့်မယ်ဟုတ်တော့ growth hormone ဆိုတော့ cell line တစ်ခုရဲ့နေတဲ့ growth hormone က prolactin ကိုတက်နိုင်တယ်တချို့က cell line နှစ်ခုရှိနေလို့တက်တာအဲ့ဒါမျိုးပြီးတော့မှ mixed hormone ထုတ်တဲ့ physiology အထင်းတော့မှာသွားတာပေါ့ American ကကြတော့ prolactin level ပါစစ်တင်နေတယ်အမှန်တော့ကျွန်တော်ဆိုတော့ကျွန်တော်တို့က endocrine society ဘာကြီး follow လုပ်တယ်ဆိုတော့မဲ့ pro acromegaly ရှိတယ်ဒီမှာများတော့ဖြင့် macro adenoma it means တခြား cell တွေတခြား stroke တွေရှိရယ်လေဒါကတော့ stroke တခြား bar stroke များ stroke တွေကိုဖိွားနိုင်တယ်ပြီးရင် pituitary stroke ကိုပြီးရဲ့အတွက်ကြောင့်မလို့ dopamine inhibition မရတော့ဘူးအဲကြောင့် prolactin တက်လာတယ် i mean ဆက်လိုက်တာဘာမှမဖြစ်ဘူး pituitary profile ကိုကောက်ဆက်လိုက်
ဆက်လိုက်လို့ TSH ACTH ကော်ဒီအရံတွေအကုန်ဆက်လိုက်ဟုတ်တယ်ခဏအဲ့ဘာမှပြဿနာမရှိဘူးပိုဆက်လိုက်လို့နော်အနည်းအများသိရတာပေါ့ prolactin ကများနေနိုင်တယ်တခြားဟာတွေကနည်းနေနိုင်တယ်အဲ့ဒါဆိုရင်ကျွန်တော်တို့တခြားဟာတွေပါတက်ကယ်လို့ပါအဲ့တော့အဲ့တို့ဒီနေ့ကျွန်တော်ဒီနေ့နည်းနည်းငါပါပဲအဲ့တော့အကျန်းမြင့် diagnosis နည်းနည်းသွားပြီးပြီ pathophysiology တော်တော်သွားပြီးပြီဆိုရင်နောက်တစ်ပတ်မှ treatment တွေပါဆက်တာပါနော်ပါမယ်ဆွေးနွေးခြင်းလည်းမသိဘူးအဲ့တော့အဓိကကတော့ diagnosis delay မဖြစ်ဖို့ခြေထောက်ကြီးရဲ့လက်ကြီးရဲ့ကြီးလာပြီးရာ late diagnosis diagnosis delay ဖြစ်ရင်တချို့ဟာရ irreversible ဖြစ်သွားမယ် mortality rate တက်တယ်အသက်တူမယ် right အဲ့ဒါဆိုရင်အားလုံး thank you နော်နောက်တစ်ပတ်ပြန်ဆောင်ပါ